Tadanata salokata uddhi bhavatu tapada Nadanampi salokinsa divadakandu tapada Nadanata sabodam yasva tadanadom yachi ilagam Lokata sadadanachi nyomi ko athadagadgamamya ilagam Bodhi loko lokinali ajobadu sivinjindi Tavarandi onya babekama sain chinai bodu pyabasidari Nadanambi sabodam yasva tadanadom yachi ulagam Lokambi sadadanachi nyomi ko athadagadgamamya ulagam Dewa Tamadeva nakanamya manamya dodi Tabadani nyanya khatino kalarayima Rakandu Siye viraya mangin pyau chanda yau am Kaon swa madwe sao shao do Buddha basi kundati Buddha myaswa dadana myaji nilu lalu Thonlin taupa basi Dadana jinyo miko atha jadirgargamadwi Loki loko dharanabhya jubadu jabasi Dadana myaji dadana jinyo miko atha jadirgargamadu a Namadeva nakaunamya manamya ruga siya kimpyau chanda yau a Sao shao do mbuja basi lu tau su pyuye Dhamma palin sa ten phule babi yende Nadana ro 2554ခုကောဇာတက္ကရာ1382ခုနှစ်တပေါင်းလဇန်73ရက်18ရက်3လ2017ကြာတပတိနေ့ညချမ်းကာလ8:45 မိနစ်ချိန်မန္တလေးမြို့ချမ်းမြသာစီမြို့နယ်အမှတ်4စာခွဲရပ်ကွက်မြို့သစ်ပိုင်းဆိုင်ရာဆရာတော်များဤဩဝါဒကိုခံယူ၍ဦးဇင်းတို့ရဲ့ကျေးဇူးရှင်ဝါဂီကုန်းဆရာတော်ဘုရားကြီးနှင့်တပည့်ဖြစ်သူဦးဇင်းတို့ရဲ့ဩဝါဒကိုခံယူပြီးမှသာသနာအလင်းရောင်ဒုက္ခရိပ်ငြိမ်အရုံဆွမ်းကအသင်းတစ်နှစ်ပြည့်နဲ့ဦးဇင်းရဲ့တပည့်များဦးဇင်းတို့ဟောကြားထားတဲ့တရားဓမ္မများရေးသားထားတဲ့စာပေများပြန့်ပွားရေးအတွက်ဆောင်ရွက်လာတာတစ်နှစ်နဲ့6လပြည့်အထိမ်းအမှတ်ဖြစ်ဖြင့်9ညတိုင်တိုင်နဲ့ဆင်ကျင့်ပအပ်သောဓမ္မသဘင်ဤဒီနေ့ညနောက်ဆုံးညမှာဓမ္မဒါနကောင်းမှုကုသိုလ်ရှင်ကွယ်လွန်သူဖခင်ကြီးဦးတန်ဝင်အာရည်စု၍မိခင်ကြီးဒေါ်တင်မူအမှုထားလျက်မံပြုစေမှသမီးတော်တင်းတင်းမှသမီးကိုအကာဇောမကေတိဝင်းမရွှေသက်ဝေတစ္ဆာထက်ရွှေပရိမိသားစုများဤဓမ္မဒါနမန္တမဥကုသိုလ်ရှင်ကတော့ဇာခွဲလေးမှတော်ကျူမိသားစုတို့ဖြစ်၍မန္တကုသိုလ်ရှင်ကတော့ဇာခွဲနှစ်မှတော်စန်းကြည်မိသားစုတို့ကကုသိုလ်ယူကြတယ်အတန်ချက်ဆက်ကုသိုလ်ရှင်ဇာခွဲနှစ်မှဝိကမောင်ကြီးတော်မိမိထွန်းသားမောင်စော်လင်းထွန်းမောင်ကောင်းမြတ်စံမိသားစုတို့ကကုသိုလ်ပြုကြပါတယ်လျှက်စင်ပြီးကုသိုလ်ရှင်ကတော့ဇာခွဲသုံးမှမတ်တဲ့နိုင်မစိမ့်လက်တာမောင်ဖုံးပြကျော်ရောင်စင်ရိုစုံမိသားစုတို့ရဲ့ကုသိုလ်ဖြစ်၍မိဇက်ကုသိုလ်ရှင်ရဇာခွဲနှစ်မှာဥထွန်းကျင်းတော်ခင်ပေမိသားစုတို့ဖြစ်ပါတယ်
ကောဇောနဲ့ဖြာကတော့အများကောင်းမှုရေသန့်ကုသိုလ်ရှင်ကိုဖိုးတာနဲ့ကာကြီးသုံးမှကိုဖက်တီးဖိတ်စာကုသိုလ်ရှင်များကတော့အောင်ပင်လေစေးမှကိုစံဝင်မတ်ဆွေဆွေစိတ်မင်းသားမုံမျိုးစုံရောက်ဝေမိသားစုတို့ရဲ့ကောင်းမှုဖြစ်ပါတယ်တဲ့အများပေါင်းစု၍ပြုလုပ်ကြသည့်ကောင်းမှုကုသိုလ်ဝဲကြီးမှာဒီနေ့ညနောက်ဆုံးညဓမ္မဒါနကုသိုလ်ရှင်သစ္စာထက်ရွှေပရိမိသားစုများဖြူစင်ထက်တန်တဲ့စေတနာနဲ့ပရိယပฏิပတ်သာသနာတောင်းဝန်ထမ်းရွက်ကြသည့်သံဃာတော်များအရုံဆွမ်းမပင်ပန်းရအောင်တဲ့ဆွမ်းလောင်းလူဆက်ကပ်ကြတဲ့တပိများပြီးတော့တရားဓမ္မတွေပြန်ပွားရေးအတွက်ဘာကိုမှမျောကိုခြင်းမျောလင့်ခြင်းမရှိပဲစေရနာထက်တန်စွာတဲ့ဓမ္မပြန်ပွားရေးတစ်နှစ်နဲ့6လတိုင်အောင်ဆောင်ရွက်ခဲ့ကြတဲ့သာသနာအလင်းရောင်တပိများနဲ့အလုံးသောဓမ္မသဘင်ပွဲအခက်ရောက်ရှိလာကြသည့်ဓမ္မမမကတရားမြတ်လို့ကြသည့်သူတော်ကောင်းတို့အတွက်နောက်ဆုံးညမှာဓမ္မလက်ဆောင်ပေးဖို့ရွေးချယ်ထားတဲ့တရားကောင်းစဉ်လေးကစိတ်ညစ်ရင်မှန်ကြည့်ပါဗာတရားတယ်လို့တရားကောင်းစဉ်ဆန်းနဲ့အောင်မေ့မနေနဲ့ဦးဇင်းတို့မမြို့စေရတနာလူငယ်များရဲ့ဓမ္မသဘင်ရက်တုံးကဓမ္မဒါနကုသိုလ်ရှင်များဓမ္မကတိကတွေဆွမ်းပင့်ပြီးတော့ဆက်ကပ်ကြတယ်အဲ့ဒီဇံကပွဲမှာနောင်တော်ကြီးတိတကုကျက်တပွဲရဲ့နောင်တော်ကြီးသမန္တရရဲ့နောင်တော်ရဝေနွယ်အင်းမရဲ့ဦးစင်းရဲ့၄ပါးကြွနိုင်ပါတယ်အဲ့တော့က၄ပါးဆုံးပြစ်တယ်၄ပါးဆုံးတော့ရဝေနွယ်အင်းမဆရာတော်ကဦးဇင်းတို့၃ပါးကိုနောက်ထွက်တဲ့စာအုပ်ကလေးတအုပ်ဓမ္မလက်ဆောင်ပေးပါတယ်သူပေးတဲ့စာအုပ်ကလေးကစိတ်ညစ်ရင်ရေချိုးပါရဝေနွယ်အင်းမကစိတ်ညစ်ရင်ဘာလုပ်ရမလဲအဲ့တော့ဦးဇင်းကစိတ်ညစ်ရင်မှန်ကြည့်ပါမတရားတယ်လို့ရဝေနွယ်အင်းမဆရာတော်လည်းဦးဇင်းထက်3-4 ဝါကြည့်ပါတယ်အဲ့ဒီသူလက်ဆောင်ပေးတဲ့စိတ်ညစ်ရင်ရေချိုးပါဆိုတဲ့စာအုပ်ကလေးလည်းဖတ်ကြည့်ပါတယ်ရိုးရိုးလေးနဲ့တင်ပြထားပုံလေးကောင်းပါတယ်စိတ်ညစ်လို့ရှိရင်ရေမိုးချိုးနော်ဖယားကနဲ့သွားစိတ်မညစ်တတ်တဲ့ဖယားရဲ့ဂုဏ်တော်တွေအာယုံပြုတ်စိတ်ညစ်လို့ရှိရင်ညစ်တဲ့စိတ်ကလေးဖြူအောင်လို့ဓမ္မစာရေးဆရာအများကလည်းရှုတော်မျိုးစုံကနေတင်ပြပေးနေပါတယ်တရားဟောဓမ္မဂတိကပေါင်းများစွာသူလည်းကိုယ်လူမျိုးကိုယ်တိုင်းသူပြည်သားတွေစိတ်ညစ်နေကြမှာစိုးလို့မြတ်ဗုဒ္ဓရဲ့ဓမ္မတွေရှုတော်မျိုးစုံကနေဟောကြားပေးနေတယ်ခုလည်းပဲဦးဇင်းတို့အမြင်ရှုတော်လေးရနေတတိပဋ္ဌာန်ဓမ္မကိုထုတ်လို့ဒီကောင်းစဉ်လေးတတ်လိုက်တာပါစိတ်ညစ်ရင်မှန်ကြည့်ပါဘာတရားတို့ဘဝမှာစိတ်ညစ်เสียစိတ်ဆင်းရဲเสียစိတ်ပင်ပန်းเสียတွေဘယ်တော့မှမတွေ့မကြုံပါရစေနဲ့ဖရာလို့ဆုတောင်းမဲ့ဆိုရင်အဲ့ဒီဆုပြည့်နိုင်မှာမလားမပြည့်နိုင်အဲ့တော့ဘယ်လိုဆုတောင်းတဲ့တော့ဘဝမှာတွေ့ရကြုံရတဲ့စိတ်ညစ်စရာတွေစိတ်ပင်ပန်းစရာတွေစိတ်ပူလောင်ဆင်းရဲစရာတွေကြုံတဲ့အခါအဲ့ဒီစိတ်ဆင်းရဲမှုစိတ်ညစ်မှုစိတ်ပူလောင်ပင်ပန်းမှုကိုတရားဓမ္မနဲ့လွယ်လွယ်ကူကူကျော်လွှားနိုင်ရပါစေသာအ
ရှင်ဘုရားဆိုရင်တော့ဒီစုမပြည့်နိုင်ဘူးလားစိတ်ညစ်ရင်မှန်ကြည့်ပါတခုထုတ်လိုက်ပါမယ်စိတ်တစ်ခါမှမညစ်ဘူးတဲ့သူလည်းညှိုးထောင်ခုတရားဟောတဲ့ဘုန်းကြီးမေးကြည့်လေစိတ်မညစ်ဘူးလားမေးရင်မညစ်ဘူးလို့ဖြေလို့ပုထုဇဉ်တိုင်းစိတ်ညစ်တတ်ပါလေမှန်ရလားအဲ့တော့ဦးဇင်းတို့အခုဝိပဿနာတရားစခန်းတွေဖွင့်ပေးတယ်ဆိုတာယောဂီတွေလည်းတရားစခန်းတွေဝင်ပြီးတော့ဝိပဿနာတရားလေ့လာလိုက်စားအားထုတ်တယ်ဆိုတာအဲ့ဒီပုထုဇဉ်ဆိုတော့စိတ်ကလေးညစ်စရာနဲ့တွေ့လို့စိတ်ညစ်တိုင်းညစ်တိုင်းညစ်တဲ့စိတ်ကိုဖြူအောင်ပြန်လုပ်တတ်ဖို့တရားစီးပူအားထုတ်ရတာမှန်ရလားကိုယ်စိတ်ကလေးပူလောင်သွားတယ်ပူလောင်သွားတယ်အဲ့ပူတဲ့စိတ်ကိုအေးအောင်ပြန်လုပ်တတ်ဖို့တရားလိုက်စားရတာမှန်ရလားစိတ်တွေပင်ပန်းလွန်းသွားတဲ့အခါတိုင်းအဲ့ပင်ပန်းတဲ့စိတ်ကိုတက်တာရအောင်လုပ်တတ်ဖို့တရားလိုက်စားရတာနာရင်ကိုနာကြားထားတဲ့ကိုရှုမှတ်ထားတဲ့ကိုဖတ်ထားတဲ့ကိုအားထုတ်ထားတဲ့ဒီတရားတွေဟာစိတ်ညစ်ရင်အသုံးချလို့ရမှတန်ဖို့ရှိတယ်စိတ်တွေပူတဲ့အခါအေးအောင်ပြန်လုပ်တတ်မှတရားလိုက်စားရကြနတ်တယ်စိတ်တွေပင်ပန်းတဲ့အခါဒီပင်ပန်းနေတဲ့စိတ်ကိုတက်တာအောင်လုပ်တတ်မှတရားလေ့လာရကြနတ်ပါတယ်ဒါကြောင့်စိတ်ညစ်စရာတွေအင်မတန်ပေါ်တဲ့လောကစိတ်ပူစရာတွေရှောင်လို့မရတဲ့လောကစိတ်ပင်ပန်းစရာတွေနေ့စဉ်တွေ့နေရတဲ့လူလောကမှာလူတိုင်းဟာဒီညစ်တဲ့စိတ်ကိုဖြူအောင်လုပ်တတ်ဖို့အရေးမကြီးဘူးလားစိတ်ဒီပူလောင်တဲ့အခါပူတဲ့စိတ်ကိုအေးအောင်ပြန်လုပ်တတ်ဖို့အရေးမကြီးဘူးလားစိတ်ဒီပင်ပန်းလွန်းတဲ့အခါအဲ့ပင်ပန်းတဲ့စိတ်ကိုတက်တာရအောင်ဆောင်ရွက်တတ်ဖို့အရေးမကြီးဘူးလားစိတ်ညစ်ရင်မှန်ကြည့်ပါဒီတရားဒီနေ့လူတိုင်းအတွက်အရေးကြီးတဲ့တရားလို့မှတ်လိုက်အဲ့တော့ဦးဇင်းတို့ဘဝမှာစိတ်ညစ်စရာတွေမတွေ့ပါရစေနဲ့လို့တော့ဆုတောင်းလို့မရနိုင်ပါတွေ့မှာနော်စိတ်ပူလောင်ပင်ပန်းစရာတွေမကြုံမရစေနဲ့လို့ဆုတောင်းလို့လည်းမရပါဘူးဒီပတ်ဝန်းကျင်မှာဒီပုထုဇဉ်စိတ်နဲ့တွာလာလှုပ်ရှားနေထိုင်ကြတဲ့လူတွေအရေးကြီးတာကစိတ်ညစ်ရင်မှန်ကြည့်ပါမှန်ကြည့်လိုက်ရင်ညစ်တဲ့စိတ်ကလေးကဖြူသွားလိမ့်မယ်မှန်ကြည့်တတ်ဖို့ပဲလိုတယ်ကဲမျိုးသမီးတွေနေတိုင်းရေချိုးပေးရင်တဏှာမလိမ့်ဘူးလားတဏှာလေးရင်ဘာကြည့်ကြလဲဟောမှန်ဘာလို့ကြည့်တာမှန်ကြည့်တာရဲ့အဓိပ္ပာယ်လဲစဉ်းစားကြအောင်ဗျမှန်ကြည့်တယ်ဆိုတာမှန်ကြည့်လိုက်တော့မှန်ထဲမှာကိုယ်ရုပ်ပုံလေးပေါ်မလာဘူးလားပေါ်လာတော့ကိုယ်မျက်နှာလေးမှာဘယ်နှန်းလေးမှာအညစ်အကြေးရှိနေသလဲဘယ်နှန်းလေးမှာချွေးတွေနဲ့ကြီးတွေနဲ့ဟဲ့လားအညစ်အကြေးတင်နေသလဲဘယ်နှန်းလေးမှာမှဲ့မဲရှိနေသလဲဘယ်နှန်းလေးမှာဝက်ချံပေါက်နေသလဲမှန်ကြည့်တယ်ဆိုတာကိုယ်မျက်နှာမှာရှိတဲ့အပြစ်အနာအစာကိုမြင်ရအောင်လို့မကြည့်တာမှန်တော့ကြည့်နေဘာလို့ကြည့်မှမသိဘူးအဲ့တော့ရေမုတ်ချိုဆက်ပြပါတိုက်ပြီးတော့ခန္ဓာကိုယ်မှာဂျင်းညော်တွေချွေးတွေတန်ရှင်းတော့အောင်ရေချိုးလိုက်ရေချိုးလိုက်တော့အဲ့ခန္ဓာမှာတင်နေတဲ့အညစ်အကြေးတွေတန်ရှင်းမသွားဘူးလားအဲ့ဒီချိန်မှာတဏှာလိမ့်တဲ့နေရာမှန်ရှိထိုင်လိုက်ရောအကြည့်တော့မှန်ကြည့်တော့ဘယ်နှမ်းလေးပဲဆက်ပြတိုက်ပြီးတော့ညစ်ကြေးကြံသေးတော့ကြည့်တာမို့လားကြည့်ပြီးပြီဆိုတော့မှမျက်နှာမှာညစ်ကြေးဖြစ်တော့ဘူးဆိုတဲ့အခါဘာလိမ့်ကြတာတော့
nhiệt chế của dễ chỗ tăng xuyên bị đó bố lô la ổng bà lấy nhà là nó để chỗ lên bóng đá giấy mà bỏ để chỗ lên mấy cái lấy mà bỏ để chỗ ở đó lên nhưng mà bì bà lấy nhà tất cả lên tận khá tôi bị đó mà đôi à thì mà tận khá đi ba bộ mà tiền thà lại đó làm mà đó u la miêu tơ mi đi ha dục của man này chỉ bị đi đấy là biến ra đấyဟုတ်တယ်လားဒါကြောင့်ဦးဇင်းကအဲ့ဒါလေးစဉ်းစားမိလို့တွေးကြည့်ပါဆိုတဲ့စာအုပ်ကလေးထဲမှာရေးထားတာရှိတယ်ပထမထုတ်တဲ့စာအုပ်ပါပါလေးတွေပါစိတ်အလားကောင်းစင်ပါတယ်လို့ရုပ်ကိုမှန်နဲ့ကြည့်ပြီးနေတိုင်းအလှပြင်ကြတယ်လို့စိတ်ကိုတတိနဲ့ကြည့်ပြီးနေတိုင်းအလှပြင်နေဖို့လိုပါတယ်ရုပ်ကိုမှန်နဲ့ကြည့်ပြီးအလှပြင်လိုက်လို့မျက်နှာမှာရှိတဲ့အညစ်အကြေးတွေတန့်ရှင်းသွားတဲ့အခါစင်ကြယ်သွားတဲ့အခါမျက်နှာဟာလှသွားတယ်ဟုတ်သလားရုပ်ကိုမှန်နဲ့ကြည့်ပြီးအလှပြင်လိုက်လို့မျက်နှာမှာအခုနကပြောတဲ့အညစ်အကြေးတွေရှင်းသွားတဲ့အခါတန့်ရှင်းသွားတဲ့အခါမျက်နှာဟာလှသွားတယ်အဲ့ဒါရုပ်လှစိတ်ကိုတတိနဲ့ကြည့်ပြီးတော့စိတ်ကိုတတိမှန်မှကြည့်ပြီးတော့စိတ်ထဲမှာဘယ်နေရာဝက်ချံပေါက်နေသလဲစိတ်ထဲတော့ဝက်ချံပဲပေါက်မှာတော့တင်စားပြောရတာသဘောပေါက်လားစိတ်ထဲမှာဘယ်နှမ်းကြီးတွေတင်းနေတော့စိတ်ထဲမှာသူများပေါ်မနာလိုဝန်တိုတဲ့အိတ်တံမစ္စရိယအညစ်အကြေးတွေများတင်နေသလားစိတ်ထဲမှာသူများပစ္စည်းမတရားလူကျင်တဲ့ဝိသမလောဘအညစ်အကြေးတွေများစွန့်ထင်းနေသလားစိတ်ထဲမှာတယောက်ယောက်ကိုမကျေနပ်တဲ့အမုန်းတရားဒေါသတွေများဝင်ရောက်ပြီးတော့ညစ်ပတ်ပေးကြံနေသလားလို့စိတ်ညစ်ရင်မှန်ကြည့်ပါတတိမှန်ကိုပြောတာဘာမှန်တော့နောက်ကပြဓာတွေတုတ်လိမ့်ထားတဲ့ပဂတိမှန်ကိုကြည့်လိုက်တဲ့အခါမျက်နှာမှန်နဲ့ပေါ်မလာဘူးလားပေါ်လာတဲ့အဲ့အခါကျကိုယ့်မျက်နှာမှာဘယ်နဲ့ဘယ်အညစ်အကြေးတင်နေတယ်ရှင်းရှင်းလင်းလင်းမမြင်ရဘူးလားဘာနဲ့ကြည့်လို့မှန်နဲ့ကြည့်လို့ထွတ်တူပဲဦးဇင်းတို့ပုတ္တုဇဉ်စိတ်ဟာညစ်တတ်ပါတယ်ပူတတ်ပါတယ်ဆင်းရဲတတ်ပါတယ်အဲ့ဒီအခါစိတ်ညစ်ရင်မှန်ကြည့်ပါဆိုတာတတိမှန်ကိုပြောတာပါမှန်ပါလေအဲ့တော့ကိုယ်စိတ်ကလေးညစ်သွားတဲ့အခါတတိမှန်မှကြည့်လိုက်ပါဆိုလိုတာကကိုယ်စိတ်ထဲကိုတတိနဲ့ကြည့်လိုက်ပါကြည့်လိုက်လို့ရှိရင်စိတ်ထဲဘယ်နှမ်းလေးဝက်ချံပေါက်နေလဲတွေ့ဘူးလားလောဘဝက်ချံသဘောပေါက်ကလားဘယ်နှမ်းလေးမှာအညစ်အကြေးတွေပေးနေတယ်လဲဆိုတာမတွေ့နိုင်ဘူးလားဒေါသအညစ်အကြေးပုတ္တုဇဉ်စိတ်မှာမပေးတတ်ဘူးလားရုပ်ကိုမှန်နဲ့ကြည့်ပြီးနေတိုင်းအလှပြင်ကြတယ်လို့စိတ်ကိုတတိနဲ့ကြည့်ပြီးနေတိုင်းအလှပြင်ဖို့လိုပါတယ်အဲ့ဒါပိုးတော်ရေးကြည့်ပါတယ်ရုပ်လှဖို့ထက်စိတ်လှဖို့ကပိုလို့အရေးကြီးပါတယ်ရုပ်လှပြီးတော့စိတ်ဓာတ်ပုတ်တဲ့သူနဲ့ပေါင်းကျင်သလားကိုပဲမေးကြည့်လေရုပ်မလှပေမဲ့စိတ်သဘောထားအင်မတန်ပြည့်ဝတဲ့သူစိတ်ထားမျှတတဲ့သူကိုချင်းစာတတ်တဲ့သူမေတ္တာတရားကြီးမားတဲ့သူတနာငဲ့ညာတတ်တဲ့သူကရုဏာတရားအားကြီးတဲ့သူရုပ်မလှပေမဲ့ပေါင်းကျင်ခင်ကျင်တဲ့သူပေါ်ပါတယ်ဒါဖြင့်ရုပ်လှဖို့နဲ့စိတ်လှဖို့ဘယ်ဟာရေးကြည့်လဲစိတ်လှဖို့ကလည်းပဲခင်ဗျားတို့မျက်နှာမှန်နဲ့ကြည့်တဲ့အခါလိမ့်မှလှတယ်လို့ပေါ့ဗျာစိတ်တွေညစ်ပတ်ပေးကြံသွားတဲ့အခါတတိမှန်နဲ့ကြည့်အဲ့ဒီအညစ်အကြေးတွေတန့်ရှင်းသွားအောင်စိတ်ညစ်ရင်မှန်ကြည့်ပါဘာမှန်တော့
ai dari batam mantachat be meloba dia sekarang le ni lalu uzen do yogi naya 250အလွန်ဆုံးပဲလို့ထားလို့ရမယ်အဆောင်တွေတိုင်းတာကြည့်ပြီးတော့အသက်မှတ်ထားပါတယ်နော်အဲ့တော့တပေါင်းလကုံလောက်ဆိုရင်စရင်ပိတ်ပါမယ်အဲ့တော့သူမျိုးတွေကအမျိုးတွေနောက်ကြမှမနစ်တုန်းကရောက်လာတယ်နေရာကိုထားစရာမရှိလို့စိတ်မကောင်းစွာနဲ့ပြန်လွှတ်လိုက်ရပါတယ်နောက်ကြမှတော့အပေါဝါကပေါ်နောက်ကြမှတော့အပေါဝါကပေါ်ငါတို့လုံအားတော့ဥပုပ်တိုင်းလာပေးရတယ်တော့ငါတို့တရားထိုင်ပို့သွားတာနည်းနည်းလေးနောက်ကြတာတော့မရဘူးတော့နဲ့တော့မလုံးနဲ့ဦးဇင်းတို့တရားစခန်းတွေဖွင့်ပြီးတော့ဓမ္မသင်တန်းပေးတာဟာအခုလိုတရားပွဲဆိုတာတော့ညဟောပြီးတော့ဘုန်းကြီးကလည်းဟောပြီးပြန်ကြွသွားပိဋကကလည်းနာပြီးတော့အိမ်ပြန်သွားလမ်းကြတော့တောင်ပြောမြောက်ပြောအိမ်ပြန်ရောက်တရားလည်းပြောက်ဟုတ်တယ်မလားတရားစကားဆိုကြအဲ့လိုမဟုတ်ဘူးဟောတတိပဋ္ဌာန်တရားဆိုတာဘာကာယ ानु ပသနာဆိုတာဘယ်လိုရှုရတာစိတ်တ ानु ပသနာဆိုတာစိတ်ကိုဘယ်လိုပြန်ကြည့်တာဝေဒနာ ानु ပသနာဆိုတာခံစားချက်တွေပြင်းထန်လာတဲ့အခါဘယ်လိုဖြေရှင်းတာဒါတွေကိုတရားစကားမှာလက်တွေ့သင်ပေးတယ်လက်တွေ့သင်ပေးပြီးတရားထိုင်ချိန်မှာဈဉ္ဉံလျှောက်ချိန်မှာလက်တွေ့ကျင့်ရတယ် practically we need to practice the teachings of the Buddha especially mindfulness meditation practice မြတ်ဗုဒ္ဓရဲ့အဆုံးအမအထူးသဖြင့်ဒီတတိပဋ္ဌာန်တရားကိုလက်တွေ့ကြလေ့ကျင့်ဖို့လိုပါတယ်တရားဆိုတာနားထောင်ရုံနဲ့မပြီးပါဘူးနားထောင်တယ်ဆိုတာသင်္นานလာတက်တာနော်ငါတို့ဘဝထဲမှာနေ့စဉ်စိတ်ညစ်စရာတွေရှောင်လို့ရလားစိတ်ပူစရာတွေမမြင်ခြင်းမတွေ့ခြင်းမကြားခြင်းလို့ရလားစိတ်ပင်ပန်းစရာတွေမသိခြင်းမတွေးခြင်းလို့ရလားအရှောင်မရတဲ့စိတ်ညစ်စရာတွေစိတ်ဆင်းရဲစရာတွေစိတ်ပူလောင်စရာတွေကို how to overcome the mental painfulness or mental difficulties စိတ်ပိုင်းဆိုင်ရာနာကျင်မှုတွေတယောက်နဲ့တယောက်စိတ်နာနေတာတွေ mental difficulties ဆိုတာစိတ်ပိုင်းဆိုင်ရာအခက်အခဲတွေဘဝမှာရုပ်ပိုင်းဆိုင်ရာအခက်အခဲရှိတယ်လို့စိတ်ပိုင်းဆိုင်ရာအခက်အခဲလည်းရှိတာပဲရုပ်ပိုင်းဆိုင်ရာအခက်အခဲကမိတ်ဆွေကောင်းပေါ်ရင်ဒီနေ့ဆန်းသမင်းချက်စရာမရှိဘူးမိတ်ကောင်းဆွေကောင်းတာရှိရင်တပြည့်နှစ်ပြည်သွားချီးဖို့ငှားဖို့မခက်ဘူးတတိမတီလို့မိတ်ကောင်းဆွေကောင်းမရှိတဲ့သူကတော့ခက်မှာပေါ့ရုပ်ပိုင်းဆိုင်ရာအခက်ခဲဟာသူများစီကခဏတစ်ဖြုတ်ငှားယူဖြည့်ရှင်းလို့ရပါတယ်စိတ်ပိုင်းဆိုင်ရာအခက်ခဲကတော့သူများဖြည့်ရှင်းပေးလို့မရပါဘူးဒါကြောင့်တရားတွေဘာကြောင့်နာတယ်လဲဆိုရင်အဲ့ဒါပဲစိတ်ညစ်ရင်ဘာလို့ဖို့အဲ့တတိပဋ္ဌာန်မှန်လေးတစ်ချက်ဒီနေ့ဘာသာရေးသာသနာရေးဆောင်ရွက်ကြတဲ့ဥစဉ်တပိများအပဝင်သာသနာအလင်းရောင်ပုံစွမ်းများအသင်းသူသင်္သားပြအပဝင်ဥစဉ်တို့ရွှေမန္တလေးမှာရှိသည်မြမြန်မာပြည်မှာရှိသည်မြဘာသာရေးအသင်းလူမှုရေးအသင်းတင်သူသင်္သားများရောဗုဒ္ဓသာသနာတော်ကိုဆွမ်းသင်္ကန်းကြောင့်စေပစ္စည်းလေးပါးနဲ့ထောက်ပံ့လှူဒန်းအားပေးကြတဲ့ပစ္စယဒါယကသာသနာတက္ကဒကမအားလုံးတို့အတွက်အရေးကြီးတဲ့မှန်တချက်ဒီနေ့ညပေးခြင်းပါတယ်စိတ်ညစ်ရင်ဧကယနောအယံဘိကဝေမေကောတတ္တနံဝိသုဒ္ဓိယသောကပရိဒေဝနံသမတိကမာယဒုက္ခဒေါမနတနံအထင်ကမာယညာယတတိကမာယနိဗ္ဗာနတသစ္စေကိရိယာယယတိတံသတ္တရောတတိပဋ္ဌာနာဘေခဝေသန္တရာဖေလံပြည်ကိုမြော်သွေးရှုညာအိုချစ်သားချစ်သမီးတို့ယတိတံယေဣမိသတ္တရောတတိပဋ္ဌာနာကျင်တတိပဋ္ဌာန်တရား၄ပါးတို့သည်အဋ္ဌိတံတိရှိကြပါပေကုန်၏အယံမေကောဧတတိပဋ္ဌာန်၄ပါးဆိုတဲ့ကျင့်စဉ်လမ်းကြောင်းကြီးသည်သတ္တနံဖယားပိစေကဗုဒ္ဓရိယသာဝကလောင်လုံးစုံသောတတ္တဝါပေါင်းတို့၏
with Odiya Nere Sati Pusin Dwabuya Egaya no Mego the Kudi Dolan the John Di Dolan Yipiparelo Tatana Lurosea Piashin Kuromya Chibi Kate Digaruna Jeshu Ojaro Bugeba Be the tea. Say Yen Manchiva Bamano Nyaza Viaga Madaribra Na Tuto Horeka the Chadiari Hora Ne Madu Hori the Ribatam Mangu Chide Duri the Ribata Chingu Chinde Duri Yashi Nine Jutia Konamyu Shidan Timbiro Hore Jinni Chanidi the Ribata a chin the Arigo Mahogany Tago Chin Yame a Jurigo Shiranga Timbiro Hotara Bidka Doma Tuyabade Say Yem I a Judia Konamurega number takes one piade a Juha Eddie Poama to a Joade a Pipiati Poa to Joni Pawuntin about the Sassan go alone a butter there Sassan the other Luri Kadi Madilo Tessa Bachilo in them I saw in level Lemiajin Mivane Tadami changing Yiko changing Monoma changing Yima changing Aini Najin a changing Sassan Yima Davotari Ma the Jade car Sassan Yigandi say Chanda Muyadala say Yesea Joala say Yem Konamyodo a Jurega take so one Piada ha Hori the Ribatan Mango Chiva the Ribatan a Jingo Jimba Eddie say and yet Judy Loa Sinche Dwava Lime say Yem a manji like below Hala Yanama Yejiri Tabia let die Bena de Yecho Pidaka oh Adoda me watch and push in it on the Kali thing like the lamb dollar. I do it. Singers are in a Jono, safety, Ninja Twadaka. Every say a nye jiri, go say Tegani. Dan Shempiro, Petopiro. The Nite sickly, Pew Dwavo so yes, Bajiama. Barmanjiama. Guy Era Lego, Atamazo Judia. A yin lingali so like Jaya. Say a nye jigo. Sinze lo. Belanzingo laya me. Say nye jigo. Sinze lo. Tadibatalango laya me. Say Jigo Sinzelo Belanzingo Layame Say Jigo Sinzelo Tadibatalango Layame Adi Sickly Ninja Dwadaka, Baja Ninja, Paduja me say Ninja, sickly Nippy Surane, say Niyem Manchiva, the Pamanjia Mado Tadipatan Mane Chila. Chila in Setema, Penia Nipan needle, Baja Nipan needle, physically Nip on Paduga low needle soda. Tayakan Sika, Bimala, Dwemala. Sickly Bajo Yete Sura, Duvalime. Miana will manage like her, and she like the Chima, my name Yana Bolaro, Penaliva Baja, Nipan, the Tweedy Jona, Pony Jona, Tamboyin, Watchan Jona, Madame Machine Piedida, Bajon Lesura, Madula. Totu go sickly, Yeteka, Chila. You dear so you know, no, I will send you on Loda, Nino.
မိဘတွေစိတ်ညစ်တဲ့ခါဘယ်လိုပြောနင်တို့နဲ့နေရတာငါသေခြင်းစောကိုနမ်းပြီးတဲ့နင်တို့ငါ့ကိုစိတ်ညစ်အောင်အမျိုးမျိုးလုံးနေတာပဲနင်တို့စားဖို့တောက်ဖို့ငါမှရှားဖွယ်ရောကတာတစ်မျိုးနင်တို့မွေးရတာယရနာမဟုတ်ဘူးဟဲ့ရတာနားတယ်ကိုစိတ်ညစ်အောင်ဒီသားသမီးတွေကလုံနေတယ်လို့ရုတ်တရက်တော့မိဘတွေလည်းပြောမိတတ်ပါတယ်လင်မယားချင်းချင်းလည်းစိတ်ညစ်တဲ့အခါနင်ငါ့ကိုအမျိုးမျိုးစိတ်ညစ်အောင်လုပ်နေနင်မဲအပြင်းကိုလက်ညှိုးထိုးမိတတ်တယ်တကယ်စိတ်ကိုညစ်အောင်လုပ်တဲ့သူတွေကအပြင်းမှာလားအတွင်းမှာလားအတွင်းမှာစိတ်ကိုညစ်အောင်လုပ်တာကိလေသာပါပါတယ်စိတ်ကိုညစ်အောင်လုပ်တဲ့ကိလေသာ10မျိုးတောင်ရှိတယ်ခင်ဗျားတို့ကျွတ်တို့ရှောင်းမရဘူးနော်ညစ်မှာပါပဲစိတ်ညစ်စရာကလည်းတွေ့မှာပါမယ်စိတ်ဆင်းရဲစရာရှောင်လို့ကိုမရပါဘူးမလွတ်ဘူးအရေးကြီးတာကဒီစိတ်ညစ်ရင်မှန်ကြည့်ဖို့စိတ်ညစ်ရင်မှန်ကြည့်တတ်ဖို့လိုတယ်ခင်ဗျားတို့ကမှန်ကြည့်ဖို့ပြောနေမှန်းကိုမရှိဘူးတနခါကြောက်ပြင်းနာမှာတော့မှန်ရှိသားပဲအာယုန်နေကြားတဲ့သွားတဲ့အခါဘယ်နေရာမှာမဆိုကိုယ်စိတ်ကလေးညစ်သွားရင်အဲညစ်တဲ့စိတ်ကလေးမှန်နဲ့ကြည့်ပြီးတန်ရှင်းလုပ်ဖို့ရာမှန်တစ်ချက်စီတော့လိုနေပြီပါမှန်တော့သတိပဋ္ဌာန်တရားနဲ့ရှုပ်ပတ်ပြီးစိတ်แท้ကိုပြန်ကြည့်လိုက်လို့ရှိရင်ငါစိတ်ကိုညစ်အောင်လုပ်တာငါကိုအိတ်မပျော်အောင်နှိပ်စက်တာတကယ်တော့ तू မဟုတ်ဘူး तू နဲ့ပတ်သက်ပြီးတွေးနေတယ်အတွေးတွေပဲမှန်လားစိတ်ကိုလေးအောင်လုပ်တာအတွေးပဲအဲ့ဒီအတွေးကိုရပ်တတ်ရင်အဲ့ဒီအတွေးကိုကြော်လွန်တတ်ရင်ကျင့်တဲ့အတွေးဖြစ်ဖြစ်မကျင့်တဲ့အတွေးဖြစ်ဖြစ်အဲ့ဒီအတွေးတွေရဲ့မတည်မြဲပုံကိုတတိမှန်နဲ့ကြည့်တတ်ရင်ပြဿနာဟာရှင်းလေးရှုပ်လိုက်ရှင်းလိုက်ရှုပ်လိုက်ရှင်းလိုက်အခုຫນွေဥပေါက်ရောက်ဝါလေးတွေကျွေဦးလားကျွေတော့အောက်မြေပြင်ပေါ်မှာရှုပ်မသွားဘူးလားရှုပ်သွားတော့တပြက်စီးလဲလိုက်တော့ရှုပ်လိုက်ရှင်းလိုက်ပုထုဇဉ်တွေစုနေကြတဲ့ဒီနေ့လောကကြီးမှာပြဿနာကတော့ရှောင်လို့မရပါဘူးစိတ်ညစ်စရာကတော့မတွေးကျင်လို့မရပါဘူးစိတ်ပူစရာတွေဟာရှောင်ပြေးလို့မလွတ်ပါဘူးအရေးကြီးတာကရှုပ်တိုင်းရှင်းတတ်ဖို့စိတ်ကလေးညစ်တိုင်းကြည်သွားအောင်မကြည့်ရပါစိတ်ညစ်ရင်မှန်ကြည့်ပါအဲ့သတိပဋ္ဌာန်၄ပါးထဲမှာစိတ်တ ानु ပတ္တနာဆိုတာပါတယ်သတိပဋ္ဌာန်၄ပါးရှိတာဟုတ်ဗျကာယ ानु ပတ္တနာရဲ့ဝေဒနာ ानु ပတ္တနာရဲ့စိတ်တ ानु ပတ္တနာရဲ့ဓမ္မ ानु ပတ္တနာရဲ့မှန်ပဲနှစ်ချက်တော့၄ချက်တစ်ချက်လောက်တော့ယူသွားတစ်ချက်လောက်ကင်ထားရင်ကိုရပြီအဲ့တော့လူတွေရဲ့ဘဝဟာအင်မတန်အလုရှုပ်တဲ့ဘဝတွေဖြစ်လာပြီ very busy life the people are getting busy တရက်ထက်တရက်လူတွေကအလုရှုပ်တဲ့ရှုပ်တာတယ်တစ်နှစ်ထက်တစ်နှစ်လူတွေကအလုရှုပ်တဲ့ရှုပ်တာတယ်အဲ့တော့တရားစခန်းလေး10ရက်လောက်ထမင်းလဲကျွေးပါမယ်နေရာလဲပေးပါမယ်တရားလဲပေးပါမယ်နော်တက္ကမကြီးတို့ကျေးဇူးတွေကသာသနာထောက်ပံ့ထားတဲ့ကျေးဇူးတွေကပစ္စည်း၄ပါးတကားကြီးညားလာပါသည်အဲ့တော့သာသနာတက္ကမတွေဖရာတော့အကောင်းဆုံးပြီးသွားတာတရားပဲဟုတ်လားအဲ့တော့10ရက်လောက်ကျုပ်ထမင်းကျွေးပါမယ်ဗျာနော်ထမင်းချက်ဆက်ကိုမလိုပါဘူးဗျာနော်နေရာလဲပေးပါမယ်ဗျာတရားလဲဘယ်လိုမှတ်မယ်သင်ပေးမယ်ဗျလာခင်ဗျမှန်တစ်ချက်လောက်ရအောင်ယူသွားသားမှာမအားဘူးဘုန်းကြီးတရားနန်းနီးလေးဈေးရရောင်းလို့ကောင်းလေးအလုတ်ကမအားလေးတရားအတွက်လူတွေဟာသီးသန့်အချိန်ပေးဖို့အတော်မလွယ်တော့ဘူးမှန်ရလားအဲ့ဒီရှုပ်ထွေးတဲ့ဘဝထဲမှာစိတ်ကလေးကိုရှင်းထားပြီး
နေတတ်ဖို့ရမှန်တစ်ချက်တော့လိုပါတယ်စိတ်ညစ်ရင်မှန်ကြည့်ပါမှန်ကြည့်ဖို့ရကကြည့်တရားမှန်လေးအရင်ဆောင်ထားမှဖြစ်မှာကိုဘာမှန်တော့တတိပဋ္ဌာန်မှန်အဲ့တော့ဦးဇင်းတို့ကအခုဘာကိုဦးစားပေးဟောနေတယ်လဲလို့ဆိုတော့တချို့ထင်နေတာကတရားဆိုတာတရားစခန်းကိုသွားပြီးတော့ရိပ်သာကိုသွားပြီးတော့ဓမ္မယုံကြီးထဲမှာဖယားရှိမှာမျက်စိကိုမိတ်ငုတ်တုတ်ကြီးထိုင်တောင်တွေးမြောက်တွေးခြင်းဟာအဲ့ဒါလို့ထိုင်းနေမှတရားလို့ထင်နေကြတယ်နော်တချို့စွဲနေတာတရားဆိုတာဘဝထဲမှာရှိတယ်တရားဆိုတာဘဝထဲမှာရှိတယ်ဘဝထဲမှာရှာရမယ်ဘဝထဲမှာရှိမှတရားကဘဝကိုအကျိုးကျေးဇူးကြီးကြီးမားမားပြုနိုင်တယ်တရားဟာတရားစခန်းမှာသာရှိပြီးတော့ဘဝထဲပါမသွားရင်တရားစခန်းဝင်ရကြိုးမနှပ်ပါဘူးဒါကြောင့်တရားစခန်းဝင်ဖို့အင်မတန်ဘဝတာဝန်ဝတ္တရားတွေဖိစီးခက်ခဲလာတဲ့ဒီနေ့ခေတ်မှာဦးဇင်းတို့ထမင်းချက်ရင်လည်းတရားမှတ်တတ်အောင်တိုက်တွန်းနေပါတယ်သင်ပေးနေပါတယ်နော်ဆိုင်ကယ်စီးရင်လည်းစိတ်တွေတိတ်ပြီးလောလာတဲ့အခါတိတ်ပြီးတော့ရှုပ်ထွေးလာတဲ့အခါအင်မတန်အာယုန်နေတဲ့စိတ်တွေရှုပ်ထွေးများပြားသွားတဲ့အခါတတိထားဖို့ရာအတိပေးနေပါတယ်နော်ကားစီးရင်နဲ့ကားပေါ်မှာလည်းစိတ်တွေးတွေကမဖြစ်ဘူးလားဖြစ်တာဗောဆိုင်ကယ်သာစီးနေတဲ့ကားသာစီးနေတဲ့ဒီစိတ်ကတိတ်မြန်တယ်လေခုလေးတင်ပြဿနာဖြစ်ကြည့်ခဲ့ပါလားခုလေးတင်ရံဖြစ်ကြည့်ခဲ့ပါလားဟမ်အိမ်မနဲ့ပဲရံဖြစ်ပေါ့အင်းဟာကြီးနဲ့ပဲတက္ကမကြီးတွေရံဖြစ်ပေါ့အင်းဟာကြီးနဲ့လည်းမကြဖြစ်နေဆိုတော့ဒါလေးကလည်းပြောဦးမှဖြစ်ပါစိတ်ညစ်ရင်မှန်ကြည့်ပါမှန်တစ်ချက်တော့အိတ်ကထဲသွားလေရာထဲ့သွားပါညစ်တဲ့စိတ်အမှန်နဲ့ကြည်တန်ရှင်းလှုပ်လိုက်ကြည်သွားလိမ့်မယ်ညစ်တဲ့စိတ်ကဘာဖြစ်သွားလဲကြည်သွားလိမ့်မယ်သတိပဋ္ဌာန်မှန်နဲ့ကြည်လိုက်စိတ်ကလေးဘာကြောင့်ညစ်နေသလဲအဲ့ဒီတော့စိတ်ကိုညစ်အောင်လုပ်တဲ့ကိလေသာကိုညစ်တုံးညစ်ဆဲစိတ်แท้ကြည်ရင်တွေ့ပါလိမ့်မယ်အဲ့တော့လမ်းသွားရင်လဲစိတ်တရားမဖြစ်ဘူးလားဖြစ်တဲ့အခါစိတ်แท้ပြန်ကြည့်ပေါ့ကိလေသာတစ်ခုခုရှိရင်ဒီစိတ်ဟာဖြူမလားညစ်မလားပူမလားအေးမလားတက်တာကလားပင်ပန်းနေသလားကိလေသာကစိတ်ကိုညစ်ပတ်အောင်လဲလုပ်တယ်ပူလောင်အောင်လဲလုပ်တယ်ပင်ပန်းအောင်လဲလုပ်ပါတယ်ဆင်းရဲအောင်လဲညင်စေတတ်ပါစေအဲ့ကိလေသာ10မျိုးတောင်ရှိတာဘယ်နှမျိုးရှိတာလောဘရဲ့ဒေါသရဲ့မောဟရဲ့မာနောလောဘဒေါသမောဟမာနောဒိဋ္ဌိဝိသိကိစ္စထိနံဩဒိသံအဟိရိကံအနုတ္တပံကိလေသာပဲနဲ့ပြောတော့စိတ်ထဲမှာလူချင်းလွန်းတဲ့လောဘရောက်လာရင်လေဒီစိတ်ကလေးကြည်မလားညစ်မလားနောက်သွားတယ်ညစ်သွားတယ်ဖြူတဲ့စိတ်ကလေးညစ်သွားတယ်မှန်ရလားဒေါသဘဝမှာဆက်ဆံရင်းနဲ့နော်အလုပ်သမားတွေနဲ့လှုပ်ရှင်ဆက်ဆံရင်းနဲ့နော်အိမ်ထဲမှာမိသားစုချင်းချင်းဆက်ဆံရင်းနဲ့ဒီဒေါသမကျေနပ်တဲ့ဒေါသကလည်းမဖြစ်ဘူးလားဖြစ်သလားအဲ့သူဝင်လာပြီဆိုရင်ဖြူတဲ့စိတ်ကလေးကဘာဖြစ်သွားညစ်သွားတယ်အညစ်ကြေးရောက်လာတာဟုတ်ဗျသဘောပေါက်ရလားလောဘဒေါသမောဟအမှောင်ဖုံးလို့နေရင်ဟောဒီစိတ်ကဖြူမလားညစ်မလားစိတ်ညစ်ရင်မှန်ကြည့်ပါမာနဆိုတာကငါရှိတယ်ငါမသိမ့်ဘယ်နှထောင်ရှိတယ်နင်တို့အရေးစိုက်เสียလားအောက်တန်းစားတွေကငါရှိတယ်ဆိုပြီးလက်မထောင်ရင်စိတ်ထဲဘယ်သူရောက်နေမာနငါသိတယ်နင်တို့ကငါလောက်သိလို့လားငါထက်ပိုမသိချင်မှန်းနဲ့နင်တို့ငါမွေးထားတာ
ai nga so nga shi de nga ti de so lemma thong na badu ro mana ai mana di mano onnati lakhano lo changa nga pyo de myit mauk thong lwa tat de thabo shi de mana ye thabo ga ku ro athat tan sa yi tha pi ro tu mya ko auk tan ma tha chin la chi bo auk ma tha chin laအဲ့ဒါမာနရဲ့သဘောပဲဒီမာနဟာစည်းစိမ်ဥစ္စာအမိပြုတ်ပြီးတော့လေမန်တက်တတ်တာပဲယာရုအာနာအမိပြုတ်ပြီးတော့လေငါဘာထင်တော့ဆိုတဲ့မာနကလာတာပဲဟုတ်တယ်မို့လားပညာဘွဲ့ဒီဂရီတွေတတ်ထားရင်အဲ့ပညာတတ်တာအမိပြုတ်ပြီးတော့လေမာနကမလာဘူးလားလာတာငါလိုပညာရှင်ကြီးတယောက်ပြောလိုက်ရင်ယုံလိုက်စမ်းပါစဉ်းစားမယ်စဉ်းစားမယ်တွေးမနေနဲ့ယုံလိုက်စမ်းပါငါပညာတတ်တယ်လေမာနကပညာတတ်တာကိုမှီပြီးတော့ကိုလူစိတ်သေးကိုမလာဘူးလားလာတယ်မာနဟာလေယုံလာတာကိုအကြောင်းပြုပြီးတော့လေငါနဲ့တန်လို့လားတူလို့လားကိုယ်ရုပ်ကိုပြန်ကြည့်ပါအောင်ရုပ်ကလကစုပ်ပြနောက်တော့ပြိုကြီးဖြစ်တော့တာပဲသဘောပေါက်သလားမာနဟာကိုသူများနဲ့တူတဲ့တန်တဲ့ကိုမထင်ဘူးသူများကိုနဲ့တူတဲ့တန်တဲ့ကိုမထင်ဘူးရုပ်ရည်လှတာကိုအကြောင်းပြုပြီးတော့လေမာနကတက်တတ်ပါတယ်ပြီးတော့နာမည်ကြီးတာကိုအကြောင်းပြုပြီးတော့လေမာနကတက်တတ်တယ်ငါလိုနာမည်ကျော်တွေ့ကျင်တိုင်းတွေ့လို့ရမလားတန်းစီတုတ်ကင်တို့သဘောပေါက်သလားအေးအဲ့ဒီမာနစိတ်ထဲဝင်လာရင်အောက်ခြေလွတ်တတ်တယ်အောက်ခြေလွတ်ရင်ဘာဖြစ်တယ်လဲသိလားလွတ်ကြည့်လိုက်ပေါ့ခြေထောက်နှချောင်းလွတ်ကြည့်လိုက်သိလိမ့်မယ်အောက်ခြေလွတ်ရင်ဘာဖြစ်တုံးဆိုတာအောက်ခြေလွတ်ရင်လဲရသည်မလိုက်နော်ပတ်စံချမ်းသာလားလို့ပတ်စံမရှိရာကရှိလားလို့ယာတို့မမြင့်ရာကမြင့်လားလို့အာနာမရှိရာကရှိလားလို့နာမည်မကြီးရာကကြီးလားလို့ပညာမတတ်ရာကတက်လားလို့အဲ့သူစိတ်ထဲရောက်လာပြီဆိုရင်အောက်ခြေလွတ်ရင်မဖြစ်ဘူးအောက်ခြေလွတ်လို့လဲသွားတာတွေနာမည်ကျော်လောကမှာလဲအများကြီးရှိတယ်ကြည့်လိုက်ပါအာနာရှင်ယာတုရှင်တွေလောကမှာလဲအများကြီးရှိတယ်ကြည့်လိုက်ပါဘာလွတ်သွားလို့စိတ်ထဲဘသူရောက်လာလို့အောက်ခြေလွတ်ရင်လဲတတ်သည်လဲရင်ဘာဖြစ်တတ်တော့ဒူပြေတတ်သည်နဖူးလဲကွယ်တတ်သည်ယုံရလားယုံခြင်းယုံမယုံခြင်းနေပုံမြင်မဟုတ်ပါဘဝတည်းကိုကြည့်လိုက်ပါဉာဏ်နဲ့ကြည့်ပါဉာဏ်နဲ့ကြည့်ရင်တချို့အဆိုးကြောတယ်လေတကွေထဲနဲ့ပေါက်သွားတာတော်ရောမြို့ရောတကယ်အချိုအချားတွေရောသူတို့တန်ကြီးပဲနာမည်လေးကြီးသွားတော့ပတ်စံကထောသွားဘူးလားထောသွားတော့ဒီထောသွားတဲ့ပတ်စံကိုလူမှုရေးသာသနာရေးဘာသာရေးသုံးသလားလို့ဆိုတော့ဖိုးချတယ်ဆိုတော့သူ့ဘဝကိုငွေရဖြစ်လိုက်တယ်ဟုတ်လားငွေကလူဘဝကိုမြင့်တင်လဲပေးနိုင်တယ်ဖြစ်စည်းလဲဖြစ်စည်းနိုင်တယ်နော်လူငယ်တွေအတွက်ဥစဉ်တွေးကြည့်ပါလေးကိုရေးလိုက်တာပါအဲ့ဒါမှငွေဆိုတာပါပါတယ်နော်ငွေကလူအတွက်မိတ်ဆွေလည်းဖြစ်နိုင်တယ်ရန်သူလည်းဖြစ်နိုင်တယ်အသိဉာဏ်ရှိတဲ့သူအတွက်ငွေဟာသူ့ဘဝကိုမြင့်တင်ဖို့ရာမိတ်ဆွေကောင်းဖြစ်တယ်အသိဉာဏ်မရှိတဲ့သူအတွက်တော့ငွေဟာသူ့ဘဝကိုဖျက်ဆီးဖို့ရန်သူဖြစ်တယ်ငွေကြောင့်ဘဝပြတ်ကြတာတွေအများကြီးပဲမှန်ရလားအဲ့တော့ပတ်ဝန်းကျင်လောကကြီးကိုဓမ္မမျက်လုံးတက်ကြည့်ပါတရားတွေကြီးတွေ့လိမ့်မယ်ဟုတ်ပလားတရားတွေကြီးတွေ့လိမ့်မယ်အဲ့တော့မျက်လုံးထဲမှာဓမ္မမတက်တော့တရားကိုမမြင်ဘူးတကယ်တော့တရားဟာဘဝထဲမှာတွေ့ရတယ်တရားဘယ်မှာတွေ့ရတော့နော်သူများဝတ်ချင်တယ်လိုက်ဝတ်ချင်တဲ့စိတ်တွေလောဘတွေဖြစ်နော်
သူများအလှပြင်နိုင်လိုက်လှကခြင်းဟမ်သူများသုံးတလောက်လိုက်ပြီးတော့သုံးခြင်းကိုယ့်ဘဝနောက်တန်းအခြေအနေဘာမှပြန်မကြည့်လို့ဘဝပြတ်သွားတဲ့အမျိုးသမီးငယ်လောကကြီးလေဒီနေ့ဗမာပြည်မှာတစ်နှစ်ထက်တစ်နှစ်များလာပြီသဘောပေါက်သလားကိုယ့်အခြေအနေကိုယ်တိုင်းတာကိုသိတာဉာဏ်ပညာခေါ်တယ်အဲ့ဒီဉာဏ်ပညာတွေပျောက်ဆုံးလာတော့ဘဝမပြတ်သင့်ပဲပြတ်ကြတယ်နာမည်ကြီးမှဘဝပြတ်တာတွေမရှိဘူးလားအောက်ခြေလွတ်လို့လဲကြတာတွေမရှိဘူးလားမာနဘသူကြောင့်တော့အဲ့ဒီမာနစိတ်ထဲရောက်လာတော့ဒီစိတ်ကလေးကဖြူသလားညစ်သလားစိတ်ညစ်ရင်မှန်ကြည့်ပါနော်လောဘဒေါသမောဟမာနဒိဋ္ဌိဆိုတာကအယူမှားတာအမြင်မှားတာကိုပြောတာယုံနံကိုပဲငါကောင်းဆွဲယူလွယ်ဒိဋ္ဌိပင်လို့မာစီဆရာတော်ကြီးကလင်္ကာစီခဲ့တယ်ယုံနံကိုငါမဟုတ်တဲ့ယုံနံကိုငါကောင်းလို့ဆွဲတာငါဟာလို့ဆွဲတာငါသားငါသမီးငါပစ္စည်းလို့ဆွဲတာငါမေငါဖေငါဦးကြီးငါဦးလေးလို့ဆွဲတာယုံနံကိုငါလို့ဆွဲတာငါဟာလို့ဆွဲတာအဲ့ဒါအမြင်မှားတဲ့ဒိဋ္ဌိတဲ့အဲသူရှိနေရင်လေဒီစိတ်ကဖြူမလားညစ်မလားစိတ်ညစ်ရင်မှန်ကြည့်ပါလောဘဒေါသမောဟမာနဒိဋ္ဌိဝိသိကိစ္စဆိုတာမဆုံးဖြတ်နိုင်တာကိုပြောတာဝိသိကိစ္စဆိုတာတရားမှန်တွင်မယုံခြင်း၍ဆင်ခြင်နိုင်ကြီးဝေဖန်ကြည့်ဝိသိကိစ္စပင်တရားအမှန်ကိုအမှန်ကိုဉာဏ်လေးတစ်ခါတမိုက်နဲ့ဟင်းနင်တို့နေရမဟုတ်ဘူးငါတို့နေရမမှန်တာနော်နင်တို့နေရမဟုတ်ဘူးတစ္ဆာမဆိုင်ဘူးတယောက်ကလည်းဘာပြောဟင်းနင်တို့နေရလဲတတိပ္ပံမကိန်းဘူးမုတ်ကိုယောဂီနဲ့မာစီယောဂီနဲ့ရမ်းဖြစ်နေတရားစခန်းမှာတရားစခန်းလည်းမျိုးစုံဝင်လာတာဟုတ်ဗျမျိုးစုံဝင်လာတော့ယောဂီကလည်းအမျိုးကိုစုံနေတာဗျစုံတော့တရားမှတ်မချင်တရားမှတ်ပဲလေထိုင်းအုံနေလေထိုင်းအုံနေတော့မပြောရမယ့်စကားလဲစကားပြောတော့လေဘာတိတေတံပဇာနကာရီဟောတိလို့ဘုရားကစကားပြောနှီးပေးတယ်တတိနဲ့ပြောတဲ့ဘာနဲ့ပြောစကားပြောတာတတိနဲ့ပြောတဲ့အလေးကျင့်ကိုလုပ်ကြည့်ခက်တော့ခက်တယ်အတော့ခက်တယ်နော်ပြောခြင်းတဲ့အကြောင်းအရာတွေမှာစိတ်ကနစ်မျောသွားတတ်တယ်ကိုပြောခြင်းတာထဲမှာစိတ်ကနစ်မျောတချို့ဆိုစကားလူပြောတယ်ဒီသမားဝေးကောင်မလည်းငါပြောနေတော့ငါပြောတာမပြတ်သေးဘူးဟုတ်လားအဲ့တော့ကိုပြောခြင်းတာထဲမှာကိုစိတ်ကနစ်နေတယ်အဲ့တော့ကိုစကားမပြောခင်မှာဘယ်လိုစိတ်နဲ့ပြောတယ်လဲဆိုတာမသိတော့ဘာကြောင့်ပြောတယ်လဲဆိုတာမသိတော့အဲ့တော့တရားစခန်းမှာယံဖြစ်ကြတယ်တချို့ပြောပါလေတချို့သဘောပေါက်သလားစိတ်ညစ်ရင်မှန်ကြည့်ပါမြတ်စွာဘုရားကမာသရိပရဏသုတ်မှာစကားပြောနည်းလဲသင်ပေးပါတယ်နော်ဗတ္တိတိစကားပြောသည်ရှိတော့တံပဇာနာကာတိတတိနဲ့ပြုပါတဲ့စကားပြောရင်လည်းဗာနဲ့ပြောတယ်ကိုမပြောခင်မှာပြောခြင်းနဲ့စိတ်ဖြစ်လာတာကိုသိတယ်နော်သူ့ကိုတကယ်ကောင်းစေခြင်းနဲ့စေတနာမေတ္တာနဲ့ပြောမှလားငါကနင့်ထက်သိပါတယ်ဆိုတာကိုကြွားခြင်းနဲ့ငါနင့်ထက်သာပါတယ်ဆိုတာပြခြင်းနဲ့မာနနဲ့ပြောမှလားဒါမို့ရင် तू မသိတဲ့အကြောင်းအရာတွေကိုပြောပြလို့ तू ကကိုယ့်ကိုထင်ကြီးတာကိုလိုချင်တဲ့လောဘနဲ့ပြောမှလားဆိုတာစကားပြောရင်စိတ်ထဲပြန်ကြည့်တတ်ရင်သိတယ်သဘောပေါက်လားသူများပြောတဲ့စကားကိုနားထောင်ရင်လည်းသတိနဲ့သာနားထောင်ကြည့်နော်မြတ်စွာဘုရားကတုံနိဘာဝေသမ္ပဇာနာကာရီဟောတိတုံနိဘာဝေတိတ်တိတ်ဆိတ်ဆိတ်နေသည်ရှိတော့သမ္ပဇာကကာရီသတိနဲ့ပြုတဲ့သူများပြောတာကိုတိတ်ပြီးနားထောင်နေတဲ့ချိန်နဲ့သတိရှိနေတဲ့သတိရှိနေရင်သိတယ်သူစကလုံးရဲ့နောက်ကစိတ်ကိုမြင်တယ်ဒီလူဟာသူသိပါတယ်ဆိုတာကိုကြွားခြင်းလို့ပြောနေရလားဆိုတာသိတယ်သူတခုခုလိုချင်လို့လောဘနဲ့ပြောနေတာလားဆိုတာလေသိတာပဲနော်သူပြောနိုင်တယ်ပြောတတ်တယ်ဆိုတာကိုလက်မထောင်ခြင်းနဲ့မာနနဲ့ပြောနေသလားဆိုတာ
သိတယ်တယောက်ယောက်ကို तू မနာလို့ဝန်တိုဖြစ်ပြီးအိတ်တမစ္စရိယနဲ့ပြောနေတာလားဆိုတာလေသိတယ်တယောက်ယောက်ကိုအခဲမကြေနိုင်ဖြစ်ပြီးတော့စိတ်ထဲကသူ့ကိုမေးလို့မရတွေးမိတိုင်းဒီလူကိုတတ်ချင်စိတ်တွေပေါက်တပုတ်လေတွင်ပြောချင်စိတ်တွေပေါက်အဲမကျေနပ်တဲ့ဒေါသနဲ့ပြောသလားဆိုတာလေသိတယ်တတိနဲ့နားထောင်ရင်သိတယ်တတိနဲ့နားထောင်ရင်တတိရဲ့ပါဝါဟာလေမှန်းဆလို့မရဘူးပြောပြလို့မရဘူး the power of mindfulness တတိရဲ့စွမ်းရည်စွမ်းအားဦးဇင်းတို့အားလုံးမှာအခြေခံပါရတယ်နော်မျိုးစေ့လေးတော့ပါကြတယ်အခန်းလေးဖွင့်ပေးတယ်ဆိုတာကိုလူမျိုးဟုတ်မဟုတ်ပါဘသူဖြစ်ဖြစ်လူသားမှန်ရင်အဲ့ဒီတတိစွမ်းအားတမာတိစွမ်းအားအမြင့်မှန်ဉာဏ်ပညာစွမ်းအားတွေမြင့်တင်ဖို့လိုပါတယ်အဲ့ဒီတတိပညာနဲ့မှပဲညစ်တဲ့စိတ်ကိုဖြူအောင်လုပ်လို့ရတယ်ပူတဲ့စိတ်ကိုအေးအောင်လုပ်လို့ရတယ်ပင်ပန်းတဲ့စိတ်ကိုသက်သာအောင်လုပ်လို့ရတယ်စိတ်ညစ်တဲ့ချိန်အဲ့ဒီစိတ်แท้ကိုတတိမှန်တဲ့စိတ်ကိုကြည့်လိုက်တဲ့အခါမှာအဲ့အညစ်အကြေးတွေတွေ့တာပဲလောဘဒေါသမောဟမာနဒိဋ္ဌိဝိသိကိစ္စလောဘဒေါသမောဟမာနောဒိဋ္ဌိဝိသိကိစ္စထိနံဆိုတာထိုင်းမိုင်းနေတာကိုပြောတာထုံထိုင်းတိုင်းဖြစ်နေတာမိုးရစေးသုံးထားတဲ့သူတွေတခါကြောင်ကုတ်ပြီးတော့တခါထိုင်းမိုင်းမိမ့်ပြီးတော့နေပြင်ပလောကကြီးရဲ့ပစ္စုပန်ကို तू မသိဘူးဟုတ်လားဘုန်းကြီးမိုးရစေးသုံးဘူးလားလဲထင်းမနေနဲ့ကြောက်ကဆက်စုတယ်ဗျဟုတ်ပလားလူမျိုးစုံဘုန်းကြီးကဆက်ဆံရတယ်ဟုတ်လားဒုံလဘလာဝဲတယ်လူကောင်းလဲပါတယ်လူဆိုးလဲပါတာပဲကျေးဇူးရှင်ဝိုင်းကုန်းဆရာတော်ကြီးစီမှာဥစဉ်9နှစ်နေခဲ့တယ်အခုတော့ကြံတွင်းကြရင်ဆရာတော်က10ရက်ဒုံလဘစခန်းနော်ဒုံလဘမျိုးစုံနော်ရှက်ကီဘဲတွေလည်းအများကြီးဟုတ်လားသူတို့ကြိုးစားပန်းစားအရက်ဒီစခန်းမှာဖြတ်လိုက်မယ်ဆိုတဲ့စိတ်တော်ပါခြင်းပါမှာပေါ့ဒါပေမဲ့ဆွဲနေပြီမရတော့မတော့ရင်လက်ကလည်းတုံးနေအဲ့တော့ဒီသွေးကဒီအယ်ကိုဟောဓာတ်ကိုဆွဲနေပြီငါသူ့ကိုမထည့်ရင်သွေးကမလဲပတ်မှုမမှန်တော့ထုံထိုင်းလာဟုတ်တယ်မို့လားနောက်ကနာနာဘာဝတွေလိုက်လို့တရေ6လိုပါဆိုတာနောက်ကဓာကြီးနဲ့လိုက်လို့ပါဆိုတာညာကြီးတကောင်ခြံအောင်မပြီးထွက်ပြေးလို့အရက်ကြောင်တဲ့လူတွေတရားစခန်းမှာပေတကြီးမနေနိုင်လို့လူချွတ်ပေးလိုက်ရှိတယ်ဗျာအဲ့တော့ဘုန်းကြီးကတော့စတ်စုတယ်နော်အဲ့တော့နံပါတ်4သုံးမှုတဲ့လူတွေဆိုတာလဲနော်သူတို့ကောင်းတဲ့လမ်းကြောင်းပေါ်ရောက်ပြီးတော့တရားဓမ္မနဲ့တွေ့ပြီးတော့ဘဝလမ်းကြောင်းမှန်ပေါ်ပြန်ရောက်လာကြတာဒီလေရှိတာပဲအကျိုးကတော့မေးကြည့်တာပဲဘုန်းကြီးဝင်နဲ့မြဲနေတာဒီရှိတယ်ဟိုတုန်းကတေးပေးပြီးတော့လမ်းဖေးရောက်နေခဲ့တာဒီတရားကလမ်းမှန်ပေါ်ရောက်အောင်တင်ပေးနိုင်ပါလေကိုယ်ဘဝကိုလမ်းမှန်ရောက်အောင်တင်ပေးနိုင်တဲ့တရားကိုသာကိုယ်နှလုံးသားထဲရောက်အောင်ထည့်လိုက်ပါလမ်းမရောက်ဖို့မရှိတော့ဘူးသဘောပေါက်လားအဲ့ဒါမေးကြည့်တာဗောဖိုးဆွဲတယ်ဆိုတော့ဘယ်လိုဆွဲကြတာတော့မသိဘူးဘုန်းကြီးကိုနတ်ပြည်ရောက်ချင်သလားတဲ့နတ်ပြည်ရောက်ချင်သလားတဲ့နတ်သမီးလေးတွေနဲ့နတ်ယထာစီးနေတယ်လို့စိတ်ကူးလိုက်အောင်မဲဆိုပါလားဒါကြောင့်ဆွဲကြတာနေမှာကိုနော်ဘေးနားမှာနတ်သမီးဘယ်နှစ်ယောက်လိုချင်တယ်လဲတဲ့စွမ်းလာ ਈ လားလို့စွမ်းမယ်ကြည့်ရမလို့ပဲကဲပိဋကကြည့်လို့ထုံထိုင်းပြီးတော့နေတာသူစိတ်ထဲမှာအတိညာဏ်ဖြစ်မလားထိနာမေတာဖြစ်မလားထိုင်းပြီးတော့မိုင်းနေတယ်သူဘာကိုမှကောင်းကောင်းမသိအတွေးထဲမှာနစ်ပြီးတော့မျောနေတယ်အဲ့ဒီထိနာဆိုတဲ့သဘောစိတ်ထဲရောက်နေရင်ဒီစိတ်ဖြူမလားညစ်မလားစိတ်ညစ်ရင်မှန်ကြည့်ပါပြီးတော့ဥဒိစ္စပါလိကိလေသာစိတ်ကိုညစ်စေတဲ့ကိလေသာ10မျိုးတောင်ရှိတာခင်ဗျားတို့ကျွတ်တို့ပုထုဇဉ်တွေသတိမရှိလို့ကတော့လေစိတ်ထဲမှာသတိနဲ့ပညာသာရှင်းမနေလို့ကတော့သူတို့10ဦးကတဦးမဟုတ်တဦးတော့ရောက်နေတာပဲရောက်နေရင်ခင်ဗျားတို့ဘဝနေတိုင်းစိတ်တွေညစ်နေမှာပဲစိတ်ညစ်ရင်မှန်ကြည့်ပါဥဒိစ္စဆိုတာတခြင်းတွေတောင်ဆိုကြသေးတယ်မဟုတ်လား
Odessa alone so lave. Santi sign so really. Man, Punya, the chin, the yard of a dog in the jar. Oh, Jaro, Mammy the bo. Odessa, so Janga Mapjora. Piabo Nishid. Piabo Nego, Ketalum Pichala. Piade Veneni. Terre, Taco Piambiro. Luenwa, Lideo, Poaganeso, Luenwa. Sit Daka, Ayon Takuma, Suzy Mumshiva, who you like, do you like, who you like, do you like, does you like, the meat you like, a low you like, busy, you like. Material piano, pian jelly, this same power machine, so are machine. That's all. They are took this soda, they are shumat this soda. The mimi sick that Susan Night Busan you mean. The two are they are a logo, the bomb about Gima lower man, at the Gima and lower man, Lula finds a Siva shadow con Siva Sham, I shine at the yo. Do you like the yarnet? Took a young Mamma Gilea. Mamma Gido saying yet that I never. Pero saying never, they pop. Saying yem. Gizia man or Egate by la. A baby made the chat. Man leads at the chat of Billy. You never let the child of you top of ya. Sit down, no batanane, with no batanari, nene pure piano. No, they are a Jew, a mere povia. A me, Camero les a lama. We batanari to Doro Chojo Momo, con you are. Kare, the cigar in Tokchum. We batanazo, cigar you, ten. Oh, the mala. And at that Jima, I told that Jima or Ovile, Oro, Nevibo, O in Naramola, Nemaro Navibo, Jenaka Yavile, Edger Pony, tiny cigar sheet of yarn, two are guided. Two guide. Tenya shocking it or shocking a pony, the man shot on it, Aja, and I made Yang Wari. O Maro, but don't I move the boat about the la. Man lead the chanto, so those easy. Shata Japa, saying ye. Did the Ribatango, Lila, Lisa, Shuma, Boamia, Pashu be good and let the lasso, the nesso, the net, the waso, the wa, don't nesso, don't net. The gay PVC, the art totalu, Twalia, go ikate, the Tibetan, man lead pare to Hali. Saying it while man lead tochi like, or penally my beanie. Tanakali night, sickly loud or like Hodamola Yoko, Mane Chipi, a lap pin like Lu Yenama, Nichiri, Kentareka, Yenaha Slavare Seiko, the demon Chipi, Satema, Turapo, Manalu, Wondo, Moody, Tumia Pisi, Median, Lujin, Moody, Tiayako, Machi, Nate, Naji Mu, Mondi Musure, and Nichiri, Dikili Taribo. Sika, a doing in a piano in piano name, till Maline, Chile. All two John Sika, Yenerago. Pinyane tu, Chile, Tila de Chema, Duashidilla. Doba Solepshibi, Doda Solepshibi, Moha Solepshibi. Lema Tonyane Managale, Tida the deep pinya lava. Tida Piangila do she nerago, the deep pinyane, Tilaba. Tide are going, tea like Dane Manale Pibi Pietwa. To me about Manalo won't do the Etale Pibi Pieta. Piano needed a duiriale, duire, tea like there, tea that say lay out do the cigar. Piotwa, I don't say good day, chibi, tea that say Pipian. No? Tea that are naying, duira, miare. Hola. Tide aga Miala in Tide aga Nevare. Eddie a Kajama, Tide agu, Wimu Chilu, Tide the deep pinya ah Ludaya Satema, Mimala reka. Oh, Nago Imapio on Lota, Tumahopu, T. Duidi. I say go lay on Lota, Gilida, Duidi. Say P. Musra Javula. Say go be Biani on board P. Biro Sita, but do they tell How they Gilida, Duidi.
အဲ့တော့စိတ်တွေရှုပ်လာလိုက်မှန်လေးထုတ်ပြီးတော့ကြည့်လိုက်ရှင်းသွားလိုက်စိတ်တွေပူလာလိုက်တတိမှန်လေးထုတ်ပြီးတော့ကြည့်လိုက်ပူတဲ့စိတ်ကအေးသွားလိုက်စိတ်တွေညစ်ပတ်သွားလိုက်တတိပဒံမှန်လေးထုတ်ပြီးတော့ကြည့်လိုက်ညစ်ပတ်တဲ့စိတ်ဘာဖြစ်သွားဖြူစင်သွားဘူးလားအယံမေကောဤတတိပဒံ၄ပါးဆိုတဲ့ကျင့်စဉ်လမ်းကြောင်းကြီးသည်တတ္တနဖယပိစေကဗုဒ္ဓရိယတာဝကလောင်လုံးစုံသောတတ္တဝါပေါင်းတို့ဤဝိသုဒ္ဓိယညစ်နေတဲ့စိတ်တွေကြည်လင်သွားဖို့ရာဧကာယနောမေကောတခုတည်းသောလမ်းတစ်ကြောင်းတည်းသောလမ်းကြီးဖြစ်ပါれလို့တထနတ်လူတို့ဆရာဖရာရှင်သည်ဩဝတိကရုဏာရှိရှုဆုံးမတော်မူခဲ့ပါပေသတည်းစိတ်ညစ်ရင်မှန်ကြည့်ပါခုနလင်္ကာလေးတစ်ခေါက်ပြန်ဆိုရအောင်စိတ်အညစ်ကြေးကိုစင်စေလိုဘယ်လန်းစဉ်ကိုလိုက်ရမယ်စိတ်ညစ်ကြေးကိုစင်စေလိုတတိပဋ္ဌာန်လမ်းကိုလိုက်ရမယ်ရမလားဆိုစိတ်ညစ်ကြေးကိုစင်စေလိုဘယ်လန်းစဉ်ကိုလိုက်ရမယ်စိတ်ညစ်ကြေးကိုစင်စေလိုတတိပဋ္ဌာန်လမ်းကိုလိုက်ရမယ်နောက်တစ်ခါအဲ့ဥဒိစ္စဆိုတဲ့ပြန့်လွင့်မှုတွေစိတ်မှာအာကြည်လွန်းနေရင်လေဒီဟိုရောက်ဒီရောက်ပြန့်နေတဲ့စိတ်မှာပါဝါမရှိဘူးစွမ်းအားမရှိဘူးဖြူစင်မနေဘူးညစ်ပတ်ပေချမ်းနေတယ်မှန်ရလားအေးအဟိရိကဆိုတာအကုသိုလ်ဒုစရိုက်မရှက်တာအနုတ္တပဆိုတာအကုသိုလ်မကြောက်တာအဲ့အဟိရိကအနုတ္တပလူလောကလူတွေနှလုံးသားတဲ့အာကြည်လွန်းနေရင်အကုသိုလ်ဒုစရိုက်တတ်မှုဖြတ်မှုမတရားယူမှုမရှက်မကြောက်လုပ်တဲ့သူတွေများနေရင်ဒီလောကကြီးအေးချမ်းမလားဆူပွက်မလားဒီနေ့ဟိုရက်ွက်မှလည်းဆူပွက်ဒီရက်ွက်လည်းညနေကြောင်းတစ်ချက်ကျဲနဲ့တခါလဲမိုးတယ်ရိုးတယ်နဲ့တကောင်တနွဲလည်းခွေးတန်ဆူညာခွေးဟောင်းတန်ဆူပွက်နေတာအကုသိုလ်မကောင်းမှုဒုစရိုက်ကိုရှက်တဲ့လူတွေကြောင့်လားမရှက်တဲ့လူတွေကြောင့်လားအဲ့အဟိရိကအနုတ္တပရဲ့ဆိုရင်စိတ်ကိုညစ်စေတတ်တဲ့ကိလေသာဟာ10မျိုးတောင်ရှိတယ်စိတ်ညစ်ရင်အဲ့ကိလေသာ10မျိုးတစ်မျိုးမျိုးတော့ကိုယ်စိတ်ထဲရောက်နေပြီကိုယ်စိတ်ကလေးညစ်နေပြီဆိုရင်တတိမှန်နဲ့ကြည့်လိုက်စိတ်ထဲပြန်ကြည့်ပါဘယ်ထဲပြန်ကြည့်ဟောသူများစီကမတော်မတရားလိုချင်တဲ့လောဘတွေကလည်းပုထုဇဉ်ဆိုတော့ဖြစ်တတ်ဖို့လားအဲသူများပစ္စည်းဘယ်လိုယူရမလဲလို့မတရားယူဖို့တွေးနေရင်ကိုအဲ့အတွေးတွေဖြစ်နေတဲ့ချိန်ဒီလူရဲ့စိတ်ဟာဖြူမလားညစ်မလားညစ်နေပြီစိတ်ကိုညစ်အောင်လုပ်နေပြီချွေးတွေလားပေါ့မြူတွေလားဖုံတွေလားစိတ်ထဲပြန်ကြည့်ရတော့တွေ့တာမတရားလိုချင်တဲ့လောဘသူရောက်နေတော့ကိုယ်စိတ်ကလေးကြည်သေးလားအဲ့ဒီအခါစိတ်ညစ်နေပြီစိတ်ညစ်ရင်မလုပ်ကြဘာမှန်တော့တရာဂံဝစိတ်တမတရားလိုခြင်းလဲလောဘရာဂနဲ့ရှင်တွဲဖြစ်ပေါ်လာတဲ့စိတ်ကိုလဲတရာဂံစိတ်တန်တိဩလောဘရာဂနဲ့တကွဖြစ်ပေါ်လာတဲ့စိတ်ကလေးပါလားလို့ပါဇာနာတိစိတ်ထဲပြန်ကြည့်သိလိုက်ပါဘယ်ထဲပြန်ကြည့်ဘာနဲ့ပြန်ကြည့်ဓာရီနဲ့ပြန်ကြည့်တွေ့တာပဲသူ့မြတ်စွာဘုရားဟောတာရိုးရိုးလေးရဲ့နော်ရာဂနှင့်တကွဖြစ်သောစိတ်ကိုရာဂနှင့်တကွဖြစ်သောစိတ်လို့ပြီးတဲ့လောဘနှင့်တကွဖြစ်သောစိတ်ကိုလောဘနှင့်တကွဖြစ်သောစိတ်ဟူ၍ပြီးတဲ့ဆိုလိုတာကလောဘနဲ့ရှင်တွဲနေတဲ့စိတ်ကိုငါစိတ်လို့
မသိနဲ့လောဘနဲ့တကွဖြစ်တဲ့စိတ်လို့သိတဲ့ဆိုလိုတာလိုချင်တဲ့စိတ်ကလေးပဲလို့သိတဲ့ငါစိတ်လို့မသိနဲ့ငါစိတ်လို့သိရင်အမှန်မြင်အောင်မလားငါလိုချင်တယ်လို့ဖြစ်သွားတယ်နော်လောဘကလိုချင်တာကိုငါတတ်လိုက်ပြီးတော့ငါနဲ့သိမ့်ပိုက်ပြီးတော့လောဘကိုငါလုပ်ပြီးတော့ငါလိုချင်တယ်ဖြစ်သွားတယ်တကယ်တော့လိုချင်တာကငါလားလောဘလားအဲ့ဒီငါဆိုတဲ့အတ္တနဲ့ပူပေါင်းမိသွားတာနဲ့ဒီတက္ကရာဒိဋ္ဌိဝင်ရောက်လာတာနဲ့ကိလေသာအားဟာပြင်းထန်သွားတယ်အဲ့တော့ငါလိုချင်တယ်လို့ဖြစ်သွားတဲ့အတွက်ကြောင့်ငါလိုချင်တာရဖို့ဆိုရင်တတ်ရရင်လေတတ်လိုက်မယ်ဖြစ်သွားတယ်နော်ငါဆိုတဲ့အတ္တနော်တက္ကရာဒိဋ္ဌိဟာကိလေသာကိုပြင်းထန်တဲ့တွန်းအားပေးတယ်ဒါကြောင့်ဦးဇင်းတို့သောတာပန်ဖြစ်သွားတဲ့အရိယာများဆိုရင်တက္ကရာဒိဋ္ဌိဝိသိကိစ္စကိလေသာပယ်လိုက်ပြီအဲ့ဒီအတွက်ကြောင့်၅ပါးသီလလုံသွားပြီကိလေသာတော့မကုန်သေးဘူးသို့တော့တတ်မိတဲ့အထိပြင်းထန်သေးလားသူများပစ္စည်းမတရားယူမိတဲ့အထိပြင်းထန်သေးလားမပြင်းထန်တော့ဘူးသူများအိမ်ယာလွန်ကျူးမိလောက်တဲ့အထိပြင်းထန်သေးလားမပြင်းထန်တော့ဘူးသူများအကျိုးရုပ်အောင်မတရားတက်သေးတွေထွက်ဆိုလိညာစကားပြောမိတဲ့အထိမပြင်းထန်တော့ဘူးနော်ကုသိုလ်တရားမေ့သွားစေတဲ့အရက်သေးသာတောက်မိတဲ့အထိမပြင်းထန်တော့ဘူးဘာကြောင့်လဲဆိုရင်သောတာပန်ဟာအဲ့ဒီအမြင်မှားမှုတက္ကာယဒိဋ္ဌိနဲ့ဝိသိကိစ္စပယ်ပြီးသွားပြီအမြင့်ပြတ်ကိုပယ်ပြီးသွားပြီသောတာပတ္တိမနဲ့ပယ်ပြီးသွားပြီအဲ့ဒီအတွက်ကြောင့်တတိအားလဲပုထုဇဉ်ထက်ပိုပြီးကောင်းသွားပြီမှန်ကပိုးကြည်သွားတယ်ပေါ့ဗျာမှန်ကပိုးကြည်သွားတော့ပိုးရှင်းရှင်းလင်းလင်းမြင်ရတာပေါ့နော်လောဘဖြစ်ရင်ဖြစ်မှန်းသိပြီသိတဲ့အတွက်ကြောင့်သိလိုက်တာနဲ့ဒီလောဘဟာဖြစ်ပြီးတော့ပြတ်သွားတဲ့အတွက်ကြောင့်ညစ်ပတ်တဲ့စိတ်ကလေးလည်းချက်ချင်းပြန်ပြီးတော့ဖြူစင်သွားပြီအဲ့ဒီခါဒီလောဘရဲ့တွန်းအားနဲ့မတရားယူမှုမကောင်းမှုအရိဏဒါနအကုသို့မလုံးမိတော့ဘူးဘလောက်ပြစ်ကင်းတဲ့ဘဝဖြစ်သွားပြီလေလူတွေစိတ်ညစ်ရတာလူတွေပူလောင်ရတာဒါပဲကိလေသာစိတ်ညစ်ရတာဘသူကြောင့်လဲစိတ်ညစ်ရတာယောက်ျားကြောင့်လဲမဟုတ်ပါမိန်းမကြောင့်လဲမဟုတ်ပါသားတွေကြောင့်လဲမဟုတ်ပါသမီးတွေကြောင့်လဲမဟုတ်ပါတယောက်ပေါက်တယောက်ညှိနေတဲ့ဒီကိလေသာမှန်ရလားစိတ်ညစ်ရင်မှန်ကြည့်ပါကြည့်လိုက်တော့အဲ့မတရားလိုချင်တဲ့စိတ်ဖြစ်နေဖြစ်မှန်သိတယ်ငါစိတ်လို့သိလိုက်တာနဲ့ငါလိုချင်တာရဖို့ဆိုရင်တော့တတ်ချင်လဲတတ်ပလိုက်ပါပဲတတ်ရမယ်ဆိုလဲတတ်လိုက်ပါဘယ်နှယောက်တတ်မလဲပြောတို့တော့တတ်ရောဗျာတတ်เสียလက်နဲ့လဲမရှိပါဘူးသဘောပေါက်သလားတက္ကာယဒိဋ္ဌိအကြောင်းကိုပြောနေတာလောဘဟာအဲ့ဒီငါဆိုတဲ့တက္ကာယဒိဋ္ဌိနဲ့တွဲမိသွားရင်လိုချင်တာရဖို့အတွက်တတ်ရမှာလဲဟောမလေးတော့သဘောပေါက်လားအဲ့ဒီလောဘနဲ့တကွဖြစ်သောစိတ်ကိုတဲ့လောဘနဲ့တကွဖြစ်သောစိတ်ဟူ၍သိပါရာဂဆိုတာရံဇဓာတ်နဲ့ပေါင်းစပ်ထားတာရံဇရာဂေရံဇဓာတ်ဟာရာဂေမြစ်ကပ်ခြင်းစွန့်ထင်းခြင်းဆိုတဲ့အနက်ကိုဟောတယ်နော်အဝတ်ဖြူလေးနော်ဆေးရည်တွေလောင်းထည့်လိုက်တော့ဒီအဝတ်မှာဘာတွေစွန့်တာဆေးရည်တွေစွန့်တော့လျှော်လို့ကိုရာဂဆိုတာအဲ့ဒီလိုအာယုံပေါ်မှာစွန့်ထင်းညစ်ကပ်သွားတယ်လိုချင်တဲ့အရာစီကနေစိတ်ကိုခွာလို့မရဘူးဒါကြောင့်လေအဘိဓမ္မာလူတိုင်းလေ့လာဖို့လိုတယ်အဘိဓမ္မာသင်တန်းတွေရှုဖို့လိုတယ်လေ့လာတဲ့အခါမှာအဘိဓမ္မာကိုလေ့လာတဲ့အခါမှာစာအုပ်ထဲတင်ကြည့်လေ့လာလို့မရဘူးဒီခန္ဓာရဲ့ရင်ပတ်ထဲကြည့်ဖို့လိုတယ်အဘိဓမ္မာမှာလောဘသည်အာရမဏကဏလက္ခဏောအာယုံကိုယူတတ်တဲ့သဘောလက္ခဏာရှိတယ်လောဘဟာသူလိုချင်တဲ့အာယုံကိုမရရအောင်ယူတတ်တယ်တဲ့ဆိုလိုတာလိုချင်တဲ့အာယုံလေးစီညှိတွယ်တဲ့အာယုံလေးစီကိုစိတ်ကရောက်သွားတယ်စိတ်ကအဲ့ဒီအာယုံကိုမရရအောင်ယူတယ်ယူနိုင်တာအဲ့လောဘအစွမ်းကြောင့်အဘိသင်္ကရတောအဲ့ဒီညှိကတ်တဲ့လိုချင်တဲ့တတ်မဲ့တဲ့အာယုံပေါ်မှာအဘိသင်္ကဆိုတဲ့ပါဠိကိုဓာတ်ရိုက်မြန်မာပြန်ရင်တအားညှိနေတယ်လိုချင်စရာအာယုံဟာစည်းစိမ်ဥစ္စာဖြစ်ရင်ဖြစ်မယ်ယာရုအာနာဖြစ်ခြင်းလည်းဖြစ်မယ်ဘွဲ့တစိတ်တုံးတွေဖြစ်ခြင်းလည်းဖြစ်မယ်ဒီဂရီတွေဖြစ်ခြင်းလည်းဖြစ်မယ်တိုက်တာလည်းဖြစ်ခြင်းဖြစ်မယ်လူလည်းဖြစ်ခြင်းဖြစ်မယ်လိုချင်တာကအဲ့လိုချင်တဲ့အာယုံပေါ်မှာအဘ
big thing ကတအားညှိနေတယ်လောဘရဲ့သဘောဗိဓမာမှာပြောတာပရိယောကြတော့အပရိစ္ဆာကပစ္စုပ္ပတ္ထံတော့အပရိစ္ဆာကဆိုတာမစွန့်နိုင်ဘူးပါတယ်တော့လောဘနဲ့ညှိကပ်တွေ့တန်နေတဲ့အာယုံလေးကိုလုံးဝမစွန့်နိုင်ဘူးမစွန့်နိုင်ဘူးနော်လက်ကိုခုတ်ချရင်လက်ပဲပြတ်မယ်ဆုပ်ရပြတ်ပါသဘောပေါက်သလားဒီလက်ဆုပ်ကိုတော့မဖြေနိုင်ဘူးဒီဟာလေးပေါ်ညှိနေတာကိုအဲ့ဒါလောဘပဲကဲအဲ့ဒါဘယ်ထဲဖြစ်တာလဲဟောတဲ့ဘုန်းကြီးလည်းဒါမกินသေးဘူးနားတဲ့သူတွေလည်းမกินသေးဘူးဖြစ်เสียအကြောင်းရှိရင်ဖြစ်ကိုဖြစ်တာရေးမကြည့်ဘူးဖြစ်မှန်းသိဖို့တရာဂံဝစိတ်တံအာယုံတစ်ခုရဲ့ပေါ်မှာညှိကပ်တွေ့တာတဲ့လောဘနဲ့ရှင်တွဲဖြစ်ပေါ်လာတဲ့စိတ်ကိုလေတရာဂံစိတ်တံတိဩလိုခြင်းလုံးနဲ့လောဘရာဂနဲ့ရှင်တွဲဖြစ်ပေါ်လာတဲ့စိတ်ကလေးပါလားလို့ပါဇာနာတိစိတ်ထဲပြန်ကြည့်သိလိုက်ပါလို့တထာနလူတို့ဆရာဘုရားရှင်ကိုရောမြတ်သည်ဩဝတိကရုဏာရှိရှုဆုံးမတော်မူခဲ့ပါပေသတည်းစိတ်ညစ်ရင်မှန်ကြည့်ပါမှန်ကြည့်တော့မှန်ထဲမှာတွေ့တာပဲဩလိုချင်တဲ့လောဘစိတ်ကလေးဖြစ်နေတယ်တွေ့ဘူးလားအဲ့တတိပညာရှင်နဲ့သိတဲ့စိတ်ကလေးလည်းရောက်လာတော့လိုချင်တဲ့စိတ်ကလေးဟာပျောက်သွားဟောဘယ်လိုရအောင်ယူရမလဲလို့တွေးနေတဲ့တွေးတွေကပျောက်သွားရောပျောက်သွားတော့ညစ်တဲ့စိတ်ကလေးဘာဖြစ်သွားဖြူသွားတယ်အဲ့ဒါပဲရှိတယ်လူသားလောကကြီးစင်ကြယ်အောင်ဖြူစင်အောင်မျှတအောင်ညီမျှခြင်းဖြစ်အောင်အကျိုးတရားခံစားမှုတွေညီမျှအောင်လုပ်ဖို့ရာဒီနည်းပဲရှိတယ်သဘောပေါက်သလားအေးအဲ့တော့တခြားနည်းတွေနဲ့ကြိုးစားကြည့်ကြတယ်ကြိုးစားကြည့်ပေါ့ဆိုးကျိုးတွေပဲရလိမ့်မယ်သဘောပေါက်သလားဒီမညီမျှမှုတွေလူလောကကြီးဘယ်တိုင်းပြည်မှာဖြစ်ထွန်းနေတာအခြေခံတကက်ရန်သူဟာအပြင်မှာလားအတွင်းမှာလားအတွင်းမှာအဲ့ဒီလောဘရောက်နေတော့စိတ်မညစ်ဘူးလားစိတ်ညစ်ရင်မှန်ကြည့်ပါဟောမျက်နာပါခါလဲလှုပ်လို့ရင်လည်းချွေးတွေကလည်းစီးကြလို့ဖုံနေပုံတွေကလည်းမျက်နာပါလာကတ်အင်ကြီးတွေရောပဲကြမ်းလို့ရေမိုးချိုးမှန်ကြည့်တနခါလိမ့်လိုက်တော့မျက်နာဟာလှသွားတယ်စိတ်ကိုတတိမှန်နဲ့ကြည့်ပြီးလောဘကြောင့်ညစ်ပတ်နေတယ်ဆိုတာဉာဏ်ပညာနဲ့သိလိုက်တဲ့အချိန်မှာစိတ်ကိုညစ်ပတ်အောင်အယောင်ဆိုးတဲ့လောဘဟာဖြစ်ပြီးပြတ်သွားတယ်သိတဲ့စိတ်လည်းရောက်လိုချင်တဲ့စိတ်လည်းပြောက်အဲ့ခါကျတော့တဏှာလိမ့်လိုက်ပြီစိတ်ကလေးလှသွားဘူးလားဒီလူဟာဘယ်တော့မှမတရားမယူအဲ့လိုပြောရင်ယုံတာယုံလိုက်ပါအဲ့လိုလာချင်းရင်ငှားရင်ပေးတာပေးလိုက်သူတလားဆိုတလားပဲသဘောပေါက်သလားပန်းတရင်ကိုလေညင်းဆောင်သည်လူတရင်ကတော့လူချင်းဆောင်သည်လောဘကြီးတဲ့သူဟာလောဘကြီးတဲ့အတန်ထွက်လာတာပဲနော်အဲ့လိုကဂရိမတည်ဘူးသူရဖို့အတွက်ဆိုတော့ဘုန်းကြီးပစ္စည်းတော့ဘာတော့ညာတော့နားမလဲတဲ့သူဘောဘူးဘယ်တော့ကြည်ဆက်ဆန်းလာလူနာမည်နဲ့သူလာတာသူမှန်ကြည့်လို့လားမကြည့်လို့လားမကြည့်စရာမှန်ကိုသူ့အိမ်ထဲမပါဘူးသဘောပေါက်ကြလားစိတ်ညစ်ရင်မှန်ကြည့်ပါမှန်မကြည့်လို့ညစ်ပတ်တဲ့စိတ်နဲ့ပူလောင်တဲ့စိတ်နဲ့ဆင်းရဲတဲ့စိတ်တွေနဲ့ဘဝခရီးကိုဖြတ်တန်းနေကြတာအင်မတန်ပင်ပန်းပါလေမှန်ရလားဒါကြောင့်မှန်လေးတစ်ချက်စီတော့ဒီနေ့အိတ်ထဲထည့်သွားပါယူနိုင်လဲနှစ်ချက်ယူသွားပေါ့နိုင်ရင်သူစိတ်ဓာတ်နုပဒနာကိုပဲပြောနေသေးတာလူငယ်တွေအတွက်ကိုဝေဒနာနုပဒနာနည်းနည်းလေးပြောမယ်အမြတ်အမြီးပေါ့နော်တရားစခန်းမှာဦးဇင်းတို့ဒါတွေအကျယ်ကြီးဟောထားတယ်မြင်းကြံတရားစခန်းမှာဆိုရင်9ရက်လုံးဒီအလုပ်ပေးတရားတွေကြီးအများကြီးအခုအဲ့ဒါတွေကိုဦးဇင်းတို့အနန္တဂုံကြီးမှာအခန်းဆက်ရေးနေပါတယ်ဟိုနေ့တော့အဒီတာကျုပ်စီကဖုံးလာတယ်ဘုန်းကြီးဆောင်းမပြတ်နေပြီဖျားတဲ့အခုတရက်နှစ်ရက်အတွင်းဖြစ်နိုင်ရင်ပို့ပေးပါတဲ့အဲ့ဒါကိုဒီနေ့ညမှာစာပြင်ရမယ်နော်အဲ့တော့အလုပ်တွေကအင်မတန်ကိုများပါတယ်ကြံပြီးလောက်ရမယ်အလုပ်တွေတော်သေးတာတို့မျိုးတွေလောက်အားလာပေးကြလို့ဒီနေ့ဆိုရင် GTC ကျောင်းသားတွေ100ကျော်တယ်နော်
การนักสีนักเข้าเปลี่ยนไปรถคอเด้GTC เจ้าหน้าที่เราว่าลาปีจินเราสู่ตัวขอใครนะกูยันเลยว่าเปลี่ยนตัวจ่าเลยแต่จะมีโยกีดีตริบดันตียากูอัตุขวินยาจับปุอุเซนดูเป็นมันขันดีบารีเนาะลาบีโลอาปีจ่าเดโลอาดานะกุดูชินดีเดทุกจิตุเต็มมาเดดีพงนี้ตัวลาลุเดโลโรลงว่ามาด้วยบาเลยตาดนาตัวป้าบ้านด้วยเลยตาดนาหาเมียด้วยท่าแกเราหมดละแต่เป็นตาดนาด้วยลูกโยเลยเมียด้วยเลยป่าตัวปีดูลุตาหาเมียด้วยป่าดูลุตาหาตาดนาด้วยป่าลูดีพงนี้ด้วยลูกมาด้วยบ้านเนี่ยดีพงนี้ด้วยส่วนเราไม่รู้แต่เราสาวนี่เมียไม่รู้เอาเอาล่ะคนตะการคนนี้เราโยมพี่ดีละเว้ดีพงนี้ด้วยส่วนเราที่ว่าเดลี่จ้องเนี่ยมาทุกท่าไรมาอยู่สิ่งนี้นะตะลุงเตลีดีเนี่ยเตะท่าไรไหมตะไปคลีตะลุงตะไปเอกคลีเนี่ยไต่มาเชิดท่าไรไหมสาวอุดรอสงชิไหมเออสงสัยจะยาวอย่างตะไปคลีเลยสงสัยเถอะคนในเรายาอะไรเนี่ยเปลี่ยนแล้วสองกว่าหัวควักก็ไม่อยู่เห็นควักก็ไม่อยู่ที่ทั้งพงเป็นปีสองพงเป็นปีก็กูเตียลีทางจริงเตียทางปีเด็กสาวปีลีเตเป็นออกมาจีวาดนาภาษาลีด้วยมีดาลีญาติจีงาตีนดาลีท่ากันไปท่าไปแต่แค่วาดนาปาระเอราไปบามาจันนามันไม่พูแต่พอปักตละเอโดอุเซนดูเป็นมันขันดาหาชีกาจีซูติจามดูมีดูผีดูผู้ดูฟ้าดูบุบีปีเป็นบุตรตาดนาเมียนนู้จ่าเดบาดาเวนอสินเสหาดีตาดนาดูชียาวเอาเต็นสองลาเกจาเดดูกันเลยดูตาตมีมีเมียตีตุจุดสัตตุเยเล็ดเทยาวเอาเล็ดเส้นกันปีบุตาวงเชเรเอริอัตเวเป็นมันขันยาดาไม่ละไอ้ดอกพูดถึงดูอามีอาลุกเสียเลยลุกเชิงสิชีเดลุงเอริมีอาปอดท้องสิจินเดเอาไล่ซาไล่เนาะนั่นที่เชิงพิวไล่เนาะก็มีบ้าสิเสียงทุกข์บีไล่เนาะก็อยากเวทสุญญาณลุกไล่แต่ลุเชิงเนี่ยบอกว่ากูพิวนี่เดลุงเอริเนื้อหนังตะเมียเนื้อตัวสิจินมาเดเนาะตัวเมียสิเสียงลุกอะไรกูแรงก็สิฉันน่ะมุยาไหนมาละบรรลุมาไม่ได้หมดตัวเมียโอ้เสียเสียงลุกไล่ปีสุราเนี่ยก็สิเล่เสียงตัวบีก็สิเทมาดีเดียธรรมะนี่เนี่ยยิงนี่ได้เชื่อมาตัวเมียโอ้เสียเสียงลุกไม่ยากบ้าบูอีจันเนี่ยสิเนี่ยตัวเมียโอ้ปูลองลุกไม่ยากบูปูลองเนี่ยสิจังตัวเมียโอ้เลยปูลองลุกมีนิจาเดเปียวเลยเปียวมีนิจาเดถ้าจังลูได้စိတ်ညစ်ရင်မှန်ကြည့်ပါကိုယ်စိတ်ညစ်ရင်ကိုယ်စိတ်ညစ်တာကဒီနဲ့ရမသွားဘူးဗျာမှန်မှမကြည့်ပဲမကြည့်တော့ငါစိတ်ညစ်ရင်တော့ငါနေတဲ့စိတ်ညစ်တယ်နေလို့ချောင်းလာပြီနေလို့ချောင်းဆိုလက်ညှိုးကြီးကထိုးပြီထိုးတော့မိဘစိတ်ညစ်ရင်သားသမီးတွေလည်းစိတ်ညစ်ကုန်ဟုတ်လားအိမ်ထဲမှာသားသမီးတွေစူပုတ်ပြီးမျက်နှာရနှုတ်ခမ်းရလည်းဆိုလို့မျက်နှာရပုတ်တိုးသားသမီးတွေစိတ်ညစ်နေရင်ထမင်းဝိုင်းမှာမိဘတွေလည်းစိတ်ညစ်ပြီအဲ့တော့သူစိတ်ညစ်နေရင်ငါစိတ်ချမ်းသာအောင်နေဖို့မလွယ်ပါဘူးဒါကြောင့်ငါစိတ်ချမ်းသာဖို့ရာသူစိတ်ချမ်းသာမှုကိုလည်းထက်တွက်ဖို့လိုပါတယ်ကိုယ်စိတ်ချမ်းသာမှုကိုကိုယ်တိုင်တာဝန်ယူဖို့လည်းလိုတယ်ဒီတတိပဒံမှန်လေးအိတ်ကထဲသွားလေရထဲသွားတဲ့လူကတော့စိတ်ညစ်စရာတွေမြင်လိုက်ရတယ်ကြားလိုက်ရတယ်သိလိုက်ရတယ်စိတ်ညစ်သွားတယ်လောဘကြောင့်လည်းညစ်မှာပဲဒေါသကြောင့်လည်းညစ်မှာပါပဲမကျေနပ်စရာလက်မခံနိုင်စရာမမျှတမှုတွေဟာပတ်ဝန်းကျင်တိုင်းမှာထွန်းကားနေတယ်မှန်ရလားသတင်းတွေနားထောင်ကြည့်လိုက်သတင်းတွေကြည့်လိုက်ဘယ်မှာတတ်နေပြန်ပြီဖြတ်နေပြန်ပြီကုကဒါဖီလက်ပြားကဒါဖီကိုတိုင်းပြည်ကကိုလူမျိုးတွေကိုဘုံကျဲတပ်ဖြတ်နေတာကိုနိုင်ငံတကာရှုတ်ချနေကြသဘောပေါက်သလားအဲ့ဒါချစ်လို့လုပ်ရလားမုန်းလို့လုပ်ရလားအမုန်းနဲ့ဒေါသအမုန်းတရားဒေါသဒီရင်ပတ်ထဲရောက်နေပြီဆိုမှတော့ညီကိုချင်းမုံမောင်နှမချင်းမုံညီမချင်းမုံလင်မယားချင်းမုံတိုင်းသူပြည်သားချင်းချင်းမုံ
မုန်းနဲ့ဒေါသနှလုံးသားထဲရောက်နေမှတော့ဒီစိတ်ဟာဖြူမလားညစ်မလားစိတ်ညစ်ရင်သာတော်တန်ဝါစိတ်တမကြည်နတ်တဲ့အမုန်းတရားဒေါသနဲ့ရှင်တွဲဖြစ်ပေါ်လာတဲ့စိတ်ကိုလေသာတော်တန်စိတ်တန်တိဩမကြည်နတ်တဲ့မုန်းတရားဒေါသနဲ့ရှင်တွဲဖြစ်ပေါ်လာတဲ့စိတ်ကလေးပါလားလို့ပါဇာနာတိစိတ်ထဲပြန်ကြည့်သိလိုက်ပါလို့တထာနလူတို့ဆရာဘုရားရှင်ကိုရောမြတ်ကြီးသည်ဩဝတိကရုဏာရှိရှုဆုံးမတော်မူခဲ့ပါပေတည်းစိတ်ညစ်ရင်မှန်ကြည့်ပါဦးဇင်းတို့ကပုရုဇဉ်တွေလေပုရုဇဉ်တွေဆိုတော့ကိုင်းဒေါသရောကင်းမလားမကင်းသေးတော့ဖြစ်မှာပါဒေါသဖြစ်เสียအကြောင်းတရားအာယုန်နေမြင်ရကြားရတွေ့ရကြုံရသိရတဲ့အခါဒီမကျေနပ်တဲ့ဒေါသကဖြစ်မှာဖြစ်တာအရေးမကြီးဘူးဖြစ်မှန်းသိဖို့စိတ်ထဲပြန်ကြည့်ပါဘယ်ထဲပြန်ကြည့်စိတ်ထဲပြန်ကြည့်လိုက်ရင်အဲ့ဒီပြဿနာဖြစ်ပြီလို့မကျေနပ်တဲ့ဒေါသရင်ထဲမှွေနှောက်နေသေး၍ဒီစိတ်ကလေးကြည်မလားညစ်မလားညစ်နေပြီစိတ်ညစ်ရင်မြတ်စွာဘုရားကစိတ်တ ानु ပဒနာမှန်လေးတစ်ချက်ပေးခဲ့ဘူးလားစိတ်ထဲပြန်ကြည့်ပါမကျေနပ်ရင်တရားရောက်ကောမကျေနပ်ရင် तू ဆိုးလို့ဖြစ်ဖြစ်ကိုဆိုးလို့ဖြစ်ဖြစ်ဘာကြောင့်ဖြစ်ဖြစ်ဘယ်သူကြောင့်ဖြစ်ဖြစ် तू ရင်ပတ်ထဲရောက်နေတာရင်ထဲမှာပူသလားအေးသလားစိတ်တည်ပူရင်ပူတဲ့စိတ်ကိုအေးအောင်လုပ်ဖို့အဲအားကွန်နေနေလို့မရဘူး तू များအေးအောင်လုပ်ပေးလို့လေမရဘူးကိုယ်စိတ်ပူရင်ပူတဲ့စိတ်အေးအောင်ဘယ်သူကိုယ်တိုင်ပြန်လုပ်အောင်စိတ်ညစ်ရင်မှန်ကြည့်ပါဘာမှန်နဲ့ကြည့်သတိပဋ္ဌာန်မှန်နဲ့ကြည့်လိုက်တော့တွေ့ပါပြီစိတ်ထဲမှာတွေးနေတဲ့ခါလဲဆိုးညာနေပဲငါကမှန်တာနင်ကမှားတာနင်မှားတာနော်ငါကဘယ်တော့မှမှားတယ်လို့မရှိဘူးငါလွန်တာမဟုတ်နင်လွန်တာနင်ငါသူပုဂ္ဂိုလ်တ attva သူငါဆိုတဲ့အတွေးတွေစိတ်ထဲမှာများနေရင်ပြဿနာတွေလည်းများပါတယ်အိမ်ထဲမှာငါဆွဲထူရင်အိမ်ထဲမှာအပူများလိမ့်မယ်ရက်ွက်ထဲမှာငါဆွဲထူရင်ရက်ွက်ထဲမှာအပူတွေများလိမ့်မယ်တတိုင်းတစ်ပြည်လုံးမှာငါဆွဲထူရင်တတိုင်းတစ်ပြည်လုံးအပူတွေများလိမ့်မယ်စိတ်ညစ်ရင်မှန်ကြည့်ပါကြည့်လိုက်တော့တွေ့တာပဲလေအခုနကတော့စကားတန်နေစူးညံမနေဘူးလားအတန်တော့မထွက်ဘူးစိတ်ထဲမှာတော့စူးညံလို့မကျေနပ်လို့ရန်တွေ့နေတာလေနော်ဆိုင်ကစီးနဲ့လည်းအတွေ့တွေကစူးညံဈေးဝယ်ဈေးသွားရင်လည်းဈေးမသွားခင်အင်အားဟာကြီးနဲ့ရန်ဖြစ်သွားကြည့်ပါလားအင်အားဟာကြီးနဲ့ကိုမှရန်ဖြစ်သွားတယ်ကပေါက်ချိုက်နဲ့ဈေးချင်းဆွဲပြီးတော့ထွက်ချသွားတာလူကတော့ဈေးကိုဘာလို့ဖို့သွားတာလဲဈေးဝယ်ဖို့သွားတာဆိုတော့ခြေလန်းနေရဘယ်နဲ့နီးရဈေးနဲ့တလှမ်းချင်းနေသွားလူရတာဈေးနဲ့နေသွားတယ်စိတ်ကအင်းဟာကြီးပြန်ရောက်ဟုတ်တယ်မလားဟမ်အဲ့တော့ဂျင်းကဟင်းမကောင်းရင်ဖြူလိုက်ချင်သေးပွက်လိုက်ချင်သေးပကံရိုက်ခွဲလိုက်ချင်သေးတင်းရှာတဲ့ဟာကသူရောက်တော့တဲ့အရက်ဖိုးတော်မလောက်ဖူးငါရောက်တဲ့ဈေးဘိုးလေးကတော့ရက်ဖိုးတိုက်လိုက်ခြင်းသေးသူရှာတာကဖြင့်သာသမီတွေပညာရေးလည်းအတွက်လည်းမရောက်မိဖို့ကြောင့်လည်းမရောက်ကျုပ်ကမှားတာပါတော့အရွေးမှားတာသဘောပေါက်သလားပေါက်ချက်တဲ့ဈေးချင်းကြီးဆွဲပြီးလူကဘယ်သွားတာတော့ဈေးသွားဆိုလူကဘာနဲ့နေတာခြေလမ်းနေရတာဈေးနဲ့နေသွားတယ်စိတ်ကဘယ်ပြန်ရောက်တရားဟာကြီးပြန်ရောက်စိတ်ရဲ့သဘောအဲ့လမ်းတစ်လျှောက်လုံးလဲတွေးနေတဲ့အတွေးတွေကကျဉ်တ်တဲ့တွေးတွေလားမကျဉ်တ်တဲ့တွေးတွေလားအဲ့မကျဉ်တ်တဲ့တွေးတွေတွေးနေတဲ့ချိန်ဒီစိတ်ကလေးဟာဖြူမလားညစ်မလားကြည်မလားနောက်မလားစိတ်ညစ်ရင်မှန်ကြည့်ပါလမ်းသွားရင်လည်းအဲ့ဒီအတွေးတွေပြန်ကြည့်ပါဈေးရောက်ရင်လည်းအဲ့ဒီအတွေးတွေပြန်ကြည့်ပါဈေးဝယ်ရင်လည်းအဲ့ဒီအတွေးတွေပြန်ကြည့်ပါထမင်းချက်ဟင်းချက်ရင်လည်းအဲ့ဒီအတွေးတွေပြန်ကြည့်ပါစိတ်ကိုပြန်ကြည့်လို့စိတ်မတည်မြဲပုံတွေ့ရင်စိတ်တ ानु ပတနာမဖြစ်ဘူးလားဟောတော်မကြည်နဲ့တဲ့အတွေးတွေကလည်းကြည့်လိုက်လို့သိလိုက်တော့ဖြစ်ပြီးသိတဲ့စိတ်လည်းရောက်မကြည်နဲ့တဲ့တွေးစိတ်တွေ
Pia Hall. Doda Nin the Gua Pito Seco, Doda Nin the Gua Pito Sehu, the Padu Hora. Doda Nin the Gua Pito Seco, Nasti Lu Dicana la, Mose Lu Dicana la. Oh, two, Mone or Landeshalon, two Landeshalon, Elo, as Puvan Buri, Nyatanyalo, Nyatanyalo, Elo. Ma pio eo tanai tui yin tanai sei tetta da la pin man da la tanya long tui yin tanya long di ma chin nat de su chong tui bi sei the ma pu da la e da la da jaung u sin le net da bou ho ke de tu ko mong yin ko shong di takae shong na ai shong man ti aw nyan ne ji ba nyan ma shi yin lo shong lo shong ma Matiu, Boarago, Sole, Biolerago, and Nayulera, Tessia, Nilerago, Yada, she the lieutenant. Time I a tweedy, Machina de tweedy, Danyalo, Danyalo, Elo, Mayalo. A.J. Madisi Kali have chosen in the land Nipatala. Senye Manchiva, Bamano. The Riman cheat, the Bawa time to my way. The deep in Yashin say that to do it as they could do it as a dead chilla. Pari twin the le, Tinga Balu, Nabalu, so that do it Chenidla, do it so that Nauka Tirali, Lila. Lila and Tirali out to it. Oh, the conyan say test soon yan yan to it as a lonely ha. Now town like the dean nan town illusion, Jajabi, Pio, Bibi, Pio. Oh, Jinette Dwele, Mameu, Machinette Dwele, Mameu, Chitale, Mameu, Monale, Mameu, one tarale, Mameu, one erale. That is the right understanding. We call that right understanding. Right understanding is a very, very important for everyone. A mere man yampina ha, Lurain to alone. Ye vade. Dini tambu piamburia, a mere malu tanella, a mere malu tan. Dini Gabaji, Mateo Sigate, Matea, you muria, a mere malo, you are a mere malo, you are. Tababe injection ume tobi konde jara le. A mere maja mabe. No, round view. Mayune, a mere muro. Di Wipatana Diane, Di Drivitan Diane, ma Peshalo, Yare, a mere man yampina yaularane, a mere ma moha, a moha, Piagavi, a lay yao in Bapiaga, a lay machine in Baponile. Eri among nema yampian de jara, Eri among nema tapian de jara, Eri among nema be Matea, Yun de jara, Tapian di moha among Piapoya. Among Piapo Palule Leo Hoge Bibi Lee Hola Eri Aleon Pina Aleon Ha Tadana Roga Pivare Tajam Tadana Ajiko Bi Boda Dama Didriban Dia Doyla Yasayan Doyen the Italian Pioyan Soye no Chayan Pioyan Tria, Yaren, Satan, a duty, Pian Chile do, Jenna Dwele, Pipi, Magina Dwele, Pipi, Pieta, Jaja Kayala, Tabi, Dinkara, Anessa, Tabelo, Songonda, Dinkara, Pubian Mood, Makine, Dinkara, Tiari, Aloha. Anesa Pipiro Pietwalo Mamie Java Daga Mamiere the Bawago, Mamie Bulu Amandain Tiraha, a mere man Yampina Kovare. Mayla Dini Eddie Yampina, Uzenu Tamuta Lo Mientin Jayame, Pinayin Gava Luda Alu, Di a mere man Yampina, a leon Yachi or Songye Jayame. Di a mere man yampina a leon yavi surane moha among Alma Tamu Piamuri Piauavale me a lean yauma ba piaume area Mount Pony Regavaloka, Mounte Mayam Pieta Piandi Regavaloka. A Mounte Majudia Kanza Muri Manimiare Diloka, Eri Moha among Piaupo.
Balo Vale Aleo Aleo Debut the chino, idea of Joga or Sojana. Malula Lodala Eddie Aleo, Lepshan you look. Lepshan download me, I was Zedwa Wello, may I will supermarket in my Mayambu. The Tibetan, the Yago, Atopa, Palo Amaro. Say, Manchi like Pamano. I don't let me Majina, you and that me, Yampi, get Yamachi Buddha to the Newton. If only the Meiji Vauna. Yampida, the two John Yampida. The Lu say John. China de say John Yampida, Majina de say John Yampida. The only the Duru Nira Giant, Majina Dalidiale. Shila Rave, Edo Toda Makin did it. Anaga Yanda, Mapit did it, Uzinduri, Aloha. Toda Pisia, John Shi, Pico, Pimbaba, Pita, Yibji, Boo, Pimanti, Boo. Yeti, I don't do young and go say if you don't yet like Chilabo. Say ye, Manjiva, Manjido, Yetenia, Yima, Peter. Yana Manjedo, Venia, Bini Lesora, Tide, Bari Bini Lesorale, Tide, Pelotan Shiam Lesorale, Tide, Totuwe. I don't Luma Eri, the deep Pinaha, Yuzi Pagevare. Lua Dresane, Matuva. Eri, a quaint Alango, Uzinu, Ledlo, Sonshon Kanlo, Mapipu, Lu Taiwanji, the game, Mia Maboya, Taite, Miene. A Miema Lani, County on a Lu Taiwan the game, a Miemabu. Lu say that the Miemama, Lu Locale, the game Miemame. Lu say that the Pusima, Luri needed Locaji. The game Pusim, Miata de Locaji. Pinay Bali me, say Yem Manjiva, other locally, Ella, Mantachala, Ekate, Miavi, Senior Sari, Yetwavi. Manachi like be, Yana pay like be. Oh, Nita Segria Piambiro, Pure. Now the Segria Piambiro, Chiroave, and I Yejizo. No, Machina Sari Tulia, Milia, Vichola, Vichale, Machimana Dora, Yembate, Pokwevi. Say ye. I just a Gamia in my bureauness. They have your Zagari go and not on a low like that. No, to me, you're not on number no. Cause they are doing it, Bioni as a Gario, not town. We need to listen to our thoughts by practicing mindfulness meditation practice. The Reverend Diago, Chin Dong Jim Pin, say Tema Bioni a Duigo, not Tombo, Loade, the Dina net tong, Banana net tong. Kanagana Uzim Jovade. We have to be mindful of our mind and thoughts every time and everywhere. We call that meditation. Chendai Niyadaima. Every time and everywhere. Chendai Niyadaima. We have to be mindful. Tatishi Neva Pashine. Our mind and thoughts. Say a tweedy, the deep sheep never. Padwin, Twima, Tick. Buzia doing Twima, Tick. Logina doing Twima, Tick. Magina doing Twima, Tick. I did it the deep in your account line, did it sailor, your tweeted sailor. Say ye, Manchiva, Seiko, Sydney, Pianchilo, say Matimeo, Twain. Era Satan no patana. Pacome? Eri manly the chato, the local loaded, Lonevare. Manila. Senyesia, border loca, Sibusia, border loca, Simabi Muri, Emitan Miare loca, Sipima Muri, Emitan Pintan de loca, Jitwe. A safety, yet die. Say ye. Manjiva, Manji, Yedesiga, Jopali me. Say the buoy and Buddha say Eon Lopole, say ye.
Man jiva siti piman lo neka balo tuiri jam piman dale sura senyen man jiva sita nubadana mantacha pilai papi paman le lane cha kwe ko me eroတရားမှန်နေကြကြကွဲကိုရင်တော့ခမရတို့မျက်နှာတွေမှာပေလို့ပေမှာသိမှာမဟုတ်ဘူးစိတ်တွေမှာပူလောင်လို့ပူလောင်မှာသိပါမဟုတ်ဘူးအဲ့တော့ဝေဒနာနုပတနာလေးနည်းနည်းပြောမယ်လူငယ်တွေအတွက်တူတူလေးပါဝေဒနာနုပတနာဝေဒနာရဲ့အနုပတနာရဲ့စကားနှလုံးရှိတယ်ဝေဒနာရဲ့အနုပတနာရဲ့ဝေဒနာဆိုတာ feelings or emotion sensation ဝေဒနာဆိုတာခံစားမှုအနုပတနာဆိုတာအနုဆိုတာထပ်ပြန်တလဲလေပတနာကကြည်တာအဲ့တော့အနုပတနာဆိုတာထပ်ခါကြည်တာအနုပတနာကထပ်ခါကြည်တာဝေဒနာဆိုတာကခံစားမှုဒါဖြင့်ခံစားချက်ကိုထပ်ခါပြန်ပြီးတော့ကြည်တာအဲ့ဒါဘာနုပတနာအဲ့တော့ခံစားမှုဟာလူငယ်တွေရောဖြစ်ဘူးလားလူလက်ပိုင်းကောဖြစ်ဘူးလားလူကြီးပိုင်းကောဖြစ်ဘူးလားဝေဒနာဟာစိတ်ဖြစ်တိုင်းကိုဖြစ်နေပါတယ်ဟုတ်လားဒါဖြင့်ကဲကိုယ်ရင်ဘတ်ထဲမှာဒီခံစားချက်တွေခဏနေ့တိုင်းဖြစ်တယ်ဖြစ်တော့ဖြစ်တယ်ပြန်မကြည့်မိဘူးဟုတ်သလားမြင်ပြီးတော့လည်းခံစားမှုဟာဖြစ်တာပဲကြားပြီးတော့လည်းခံစားမှုဟာဖြစ်တာပဲမွေးပြီးနံပြီးတော့လည်းခံစားမှုဟာဖြစ်တာပဲဟုတ်လားစားတောက်ပြီးတော့လည်းခံစားမှုဟာဖြစ်တာပဲထိတွေ့ပြီးတော့လည်းဖြစ်တာပဲတွေးစရာတွေကိုတွေးတော်ပြီးတော့လည်းခံစားမှုတွေဖြစ်နေတာပဲအဲ့ခံစားမှုဟာ၃မျိုးရှိတယ်ဘယ်နှမျိုးလဲဒုက္ခဝေဒနာပါပါတယ်အိဋ္ဌာယုံလေးတွေနဲ့တွေ့တဲ့အခါဆိုလိုတာကိုယ်အကြိုက်ကလေးတွေနဲ့တွေ့တဲ့အခါစိတ်ထဲမှာချမ်းသာဘူးလားကျေနပ်ဘူးလားဝမ်းသာဘူးလားအဲ့ဒါဒုက္ခဝေဒနာနော်တတိပဋ္ဌာန်စကလုံးနဲ့ပြောရင်ကာမဂုဏ်အာယုံစားတောက်နဲ့ပတ်သက်တဲ့ဒုက္ခကိုတာမိတဒုက္ခလို့ဒီလိုသုံးတယ်နော်တရားအထုတ်ရင်းနဲ့စိတ်ကလေးတွေငြိမ်ပြီးတမာရီတွေဖြစ်အတွေ့အကြုံនិဝရဏတွေကင်းစိတ်ထဲမှာချမ်းသာနေအဲ့ဒါကာမဂုဏ်အစားတောက်နဲ့မပတ်သက်လို့နိရာမိတဒုက္ခလို့ဒီလိုခွဲတယ်ဘဝမှာစိတ်ချမ်းသာစရာတွေကြီးကြုံရတာလားစိတ်ဆင်းရဲစရာတွေရောကြုံရတာလားဘယ်အများစိတ်ညစ်ရင်အဲ့တော့ပျော်စရာတွေအကြိုက်တွေနဲ့တွေ့လို့စိတ်ထဲမှာဝမ်းသာချမ်းသာရင်လေဒုက္ခံဝေဒနံဝေရယမနောဒုက္ခံဝေဒနံဝေရယမိတိပဇာနာတိမြတ်စွာဘုရားကဒုက္ခံဝေဒနံချမ်းသာတဲ့ခံစားမှုကိုဝေရယမနောဝခံစားရသည်ရှိတော်ဝခံစားတုံခံစားစေမှာဒုက္ခံဝေဒနံချမ်းသာတဲ့ခံစားမှုကိုဝေရယမိတိခံစားဤဟုပဇာနာတိစိတ်ထဲပြန်ကြည့်သိလိုက်ပါလို့တထာနလူတို့ဆရာဘုရားရှင်ကိုရောမြတ်ကြီးသည်ဩဝါဒီကရုဏာရှိရှုဆုံးမတော်မူခဲ့ပါပေသတည်းအပြင်မှာမြင်ရတာတွေကြားရတာတွေတွေ့ရတာတွေသိရတာတွေအဲ့ဒါတွေကကိုယ်အကြိုက်ကလေးတွေအိဋ္ဌာယုံလေးတွေဖြစ်နေလို့စိတ်ထဲမှာပျော်ရရင်ချမ်းသာတဲ့ဒုက္ခဝေဒနာဖြစ်အဲ့ဝေဒနာကအရှုခံဝေဒနာကအနုပတနာဆိုတဲ့တိတဲ့စိတ်ကရှုဉဏ်အရှုခံကိုဘာနဲ့ရှုဉဏ်နဲ့ရှုအရှုခံကခံစားမှုပဲအဲ့ခံစားမှုဟာခုနကကြိုက်တဲ့အိဋ္ဌာယုံနဲ့တွေ့ရင်ဒုက္ခဝေဒနာပျော်တဲ့ခံစားမှုချမ်းသာတဲ့ခံစားမှုဝမ်းသာတဲ့ခံစားမှုအားရတဲ့ခံစားမှုဖြစ်မယ်နော်ကိုမကြိုက်တဲ့အနိဋ္ဌာယုံတွေနဲ့တွေ့ပြီမကျေနပ်စရာတွေနဲ့တွေ့ပြီရင်တဲ့ခံစားမှုကမလာဘူးလားဒုက္ခလားဒုက္ခလားဒုက္ခဝေဒနာဘာဝေဒနာသက္ခတယံမှာချမ်းသာတာလည်းမပေါ်လွင်ဘူးဆင်းရဲတာလည်းမပေါ်လွင်ဘူးအဲ့ဒါကိုကျမ်းဂန်မှာပြောတာအဒုက္ခမတုခဝေဒနာဝေဒနာဘယ်နှမျိုးတော့ဒီ၃မျိုးဟာလှည့်ပတ်ပြီးတော့စိတ်ဖြစ်တိုင်းသူတို့ပါတယ်ပ
ပြောရင်တော့ဝေဒနာဆိုတာပြီးတော့မှစကလုံးသုံးပြောရင်တပ္ပစိတ်တတာဒရဏစေတသိက်လို့ခေါ်တယ်တပ္ပစိတ်တဆိုတာစိတ်အားလုံးတာဒရဏဆိုတာဆက်ဆံတာဘယ်စိတ်ဖြစ်ဖြစ်ခံစားမှုကဝေဒနာကတော့ပါတာပဲစိတ်ဖြစ်တိုင်းသူပါတယ်ဟုတ်လားအဲ့တော့ဒီနေ့လူငယ်တွေဟာပျော်စရာတွေနဲ့တွေ့ကြကြုံရပြန်တော့လေဒီစိတ်မှာ self control ရှိ they have no self control they cannot control their mind by right way မှန်ကန်တဲ့နည်းနဲ့သူတို့စိတ်ကိုမထိန်းနိုင်ဘူးမထိန်းနိုင်တော့ပျော်ခြင်းနဲ့အလွန်လွတ်ပြီးတော့ပျော်ချတယ်တောက်ခြင်းနဲ့အလွန်လွတ်ပြီးတော့တောက်ချတယ်ဟိုနေ့ကတော့တရားပွဲပြန်လမ်းဘေးမှာမူးပြီးတော့လဲနေတာတွေ့ခဲ့တယ်နော်တရားပွဲဟိုအဝေးကမြင့်မှုဘက်ကပြန်လာတော့ဟောလူတွေကိုယ်တည်တွင်ကိုတူးကြတယ်ဘာတတ်နိုင်မလဲလို့ဘသူမပြုတ်မိမိဘူးလူငယ်တွေစောစောစီးစီးအပျော်လွန်လို့အပျော်ကျူးလို့သေကြတာတကြံတွင်းမှာကြည့်လိုက်ပါဟုတ်လားတစောင်းမုံလာပြီးညတွေမှာကြည့်လိုက်ပါတည်င်းကျိုးလာပြီးညတွေမှာကြည့်လိုက်ပါ they cannot control their emotion သူတို့စိတ်ခံစားမှုကိုသူတို့ control မလုပ်နိုင်ဘူးဒါဖြင့်သူတို့တွေဣကတ်ထဲမှာပိုက်ဆံတော့ပါရင်ပါမယ်မှန်တော့မပါဘူးတတိပဒံမှန်မပါတော့ကိုယ့်ရင်ပတ်ထဲဘလို့ခံစားချက်ဖြစ်နေတယ်ဆိုတာသူတို့မသိပါဘူးမသိတော့ဒီပျော်တဲ့ခံစားမှုရဲ့တွန်းအားနဲ့ပိဋကကြီးဆိုင်ကဲဆိုတာမမိုးရင်တောင်မှဒီလောက်ရင်ကြောရှုပ်တဲ့မန္တလေးမှာအတော်သတိထားမောင်းမှအန္တရာယ်ကင်းတာမို့လားအဲ့စီကံလိုက်နာမှုတွေမရှိသေးပဲနဲ့ခင်ဗျားတို့တောင်းနေတာကြီးနဲ့တန်မှမဟုတ်သေးဘူးသဘောပေါက်သလားနော်ဦးဇင်းတို့တွေကိုအုပ်ချုပ်နိုင်ရင်သူများအုပ်ချုပ်ခံနေဖို့မလိုပါဘူးကိုစီကံဥပဒေကိုကိုအသိဉာဏ်ကိုစီကံလိုက်နာမှုကိုအသိတရားနဲ့ကိုချမှတ်နိုင်ကြရင်သဘောပေါက်သလားမြင့်တင်မှာပန်းခြင်းလျင်ကောင်းပြီသားပန်းခြင်းကောင်းလေးတော့သပင်လေးရှင်းအောင်ဖြည့်ထားမှာပေါ့သဘောပေါက်သလားခင်ဗျားတို့လိုချင်တာကြီးရချင်ရင်အဲ့ဒါနဲ့တန်တဲ့စိတ်ဓာတ်စီကံမွေးထားအဲ့ဒါရှိတဲ့နေရလိမ့်မယ်မရှိရင်မရပါဘူးမရဘူးအဲ့ဒါကြောင့်ကိုမြင့်တင်မှာကိုစိတ်ဓာတ်ကိုမြင့်တင်မှာကိုစီကံကိုလိုက်နာပါချမှတ်ပါဟုတ်ပလားအဲ့တော့ဒီလောက်ရင်ကြောရှုပ်တဲ့အထဲမှာစီကံလိုက်နာတဲ့သူအတော်ရှားတယ်အဲ့တော့တခါတလေကျွတ်တူလေကားပေါ်နဲ့တွားရင်တဲ့စပိန်ကအပြည့်စီးတယ်ဆိုင်ကလေးအပြည့်စီးတယ်ကားမောင်းစရာနေရာကိုလမ်းပေါ်မှာမရှိတော့ဘူးအဲ့တော့ကျုပ်လည်းတွေးမိတာပေါ့လမ်းကပဲကျင်းတာလားရင်တွေကပဲများလာတာလားနှစ်ခုလုံးများလားတော့မဟုတ်ရင်တွေလည်းများလမ်းကလည်းကျင်းစည်းကလည်းမလိုက်တာသုံးခုလုံးများလားပေါ့တွေးမိတာပါသဘောပေါက်သလားအဲ့တော့ရင်တွေလည်းများမယ်လမ်းတွေလည်းကျယ်မယ်စည်းကလည်းလိုက်နာမယ်ဆိုရင်တော့သူလမ်းလေးသူလမ်းကြောင်းလေးသူသွားရင်တိုက်မှုလေနေသွားမှာပေါ့အခုတော့ခဏတွေ့နေရတယ်ပေးတယ်ဖြစ်လိုက်အသေးကြီးပဲဟိုတလော35လမ်းပေါ်မှာဖြစ်လိုက်အသေးကြီးပဲသွေးကကြီးတွေ့ရတယ်ဩလူတွေနော်အဲ့တော့အပျော်လွန်လို့တည်ကြတာတွေလေအများကြီးတတိမရှိလို့တည်ကြတာတွေလေအများကြီးပဲကံဆိုးလို့လားညံဆိုးလို့လားစိတ်ညစ်ရင်မှန်ကြည့်ပါတဲ့ပျော်လွန်ရင်လေမှန်ကြည့်ပါပျော်လွန်ရင်လည်းမှန်ကြည့်ခိုင်းမှာပဲဝေဒနာနုပတ္တနာကဒုက္ခဝေဒနာချမ်းသာတဲ့ခံစားမှုကအရှုခံသိတဲ့စိတ်ကလေးဟာရှုဉဏ်အဲ့သိတဲ့ထဲမှာအာတာပိဝိရိယပါတယ်တတိမှာတတိရှိရတယ်တံပဇာနောမှန်မှန်ကန်ကန်မြင်နိုင်တဲ့ဉာဏ်ပညာလည်းရှိရတယ်အဲ့ဒီ၃မျိုးရှိနေတဲ့စိတ်အဲ့သိတဲ့စိတ်ကလေးလည်းရောက်ပျော်တဲ့ခံစားမှုဟာဟောဝေဒနာလည်းနှိစ္စလားအနှိစ္စဝေဒနာလည်းဖြစ်ပြီးတော့ပျော်တဲ့ခံစားမှုလည်းမမြဲပါစိတ်ဆင်းရဲတဲ့ခံစားမှုလည်း
Dukkha vedana sinyere khansa mugo virya mano wa khansa yadi shidole. Ko achai de ne ma tui bu, ko ma chai ta de ne tui ne ya de, anittha yong ne tui ya bi, sai the ma sinye bi, pinman bi, pu laung bi so yin. Sai the pyan ji ba, pe the pyan ji. Dukkha vedana sinyere khansa mugo virya biti khansa ihu ye pazanati. Sai the pyan ji, ti ne ba, ti ne yin. Sinyere khansa muga shugan, ti ra le ya. Shunyan tadi pinya wiriya tamari shine shunyan tizai le ya sinyere khansa muga pya vedana le phit bi pyat de so. That is a right understanding. We call that right understanding. Right understanding is very important for everyone in the world. Kaba ma shi damya lu da dain twet di amyin man nyan pinya ha the most important aye ji song me ma ya la bawa piet ya da amyin man lo la amyin ma lo la di ne kaba yi kamauk kama phit ne da amyin man jaung la amyin ma jaung la di ne si ba yi loka a chou myat de mnyi mya da ha amyin man jaung la amyin ma jaung la eri amyin man nyan pinya alin yaung lu loka ji lin let mala de de amaung ga phong mye phong ne ma be eri amaung phong ne de amaung de ma mnyi mya mu de mataya mu de tat phyat mu de mataya yu mu de ha mya ne aung ma be edi amaung pyauk pho ba lo ba le lin yaung lin yaung ta kaung yan sam so lo aung ta kaung yan nya ne la ta de nya ko jot to de so yin lin ne da edi ne alin la yaung alin do the kaba loka ji twet ti nyan alin yaung lo ne de edi ati nyan alin yaung ko Myat Buddha ye di Thadipatthana taya cint thong chin phit ma ya naing bu la amyin ne man mi so yin atwei de le man la liat me ti nyan pinya man kan la yin pyo de saka de le man la liat me ti nyan man yin lou de a lou de le man kan mya da la liat me edi ja ma khamya do lu loka sai e chanda jin thong la liat me da jaw vedana nupattana ma le ko sit the ayong de ne twai lo sait phit dai wan ta de chan ta de khansa mu phit tala a pyo lun ne de khansa mu myo phit ne tala dhamma mo sait nyit de sait thin ye de khansa mu phit ne tala vedana ga ashu kan ti da ga shu nyan ai ti de the ga viriya tati tamati pinya era de ko myint tin naing yin myint tin naing da law lu da ye ati nyan ha myint ma la de ati nyan alin yaung lin let la da law moha amaung ha pyauk pyauk pi ro mataya mu de le pyauk twa ba lai me eri ati nyan alin yaung ya shi bi so yin nyit de sait nyit de ka ai ati nyan alin yaung ne mi maung tho man ji la tati man ne ji lai nyit de sait ka pyauk da pho paw la bi ro khmya ro bwa ma toka prit dewa de jong ya u la song shong mu de ne bwa ma yin san ya de kha toka ri ma ji u la ai toka prit dewa so da yin pat thu ngo ro da ba le tan thwet pi ro ngo ro da be chit de tu de ti ro le ai toka ri prit dewa de lun myauk twa jin yin le di Thadipatthana lan ko shaw ya me hout la lai so toka ri ko lun myauk lo Thadipatthana lan ko shaw ya me Pari dewa ko lun myauk lo Thadipatthana lan ko shaw ya me Thadipatthana a cိုး9မျိုးမှာညစ်တဲ့စိတ်တွေဖြူသွားလိမ့်မယ်တန်ရှင်းသွားလိမ့်မယ်နော်စိတ်ထဲမှာတောကတွေဖိစီးတဲ့အခါအဲ့ဒီတောကတွေကိုကျော်လွန်သွားလိမ့်မယ်ရင်ပတ်ထုအော်ဟစ်ငိုကြွေးရတဲ့ပရိဒေဝတွေဖိစီးနှိမ့်ဆက်ခံတိုင်းအဲ့ပရိဒေဝတွေလည်းကျော်သွားလိမ့်မယ်တောကပရိဒေဝနာတမ္ပတိကမာယဒုက္ခဒေါမနတနာအဋ္ဌိမာယ
ဘဝမှာကိုယ်ဆင်းရဲမှုဒုက္ခတွေရောရှိဘူးလားစိတ်ဆင်းရဲမှုနှလုံးမသားရမှုဒေါမနတတွေရောမများဘူးလားဒုက္ခဒေါမနတနဲ့အဲ့ဒီကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုဒုက္ခဒေါမနတတို့ဤအထင်ကမာယပြည်တိုင်ချုပ်ငြိမ်းသွားဖို့ရာအယံမေကောဟောဒီသတိပဋ္ဌာန်၄ပါးဆိုတဲ့ကျင့်စဉ်လမ်းကြောင်းကြီးဟာဧကယနောမေကောတခုတည်သောလမ်းအဲ့ဒုက္ခတွေဒေါမနတတွေနှလုံးမသားရမှုတွေစိတ်ဆင်းရဲမှုငြိမ်းသွားလိမ့်မယ်စိတ်ငြိမ်ရင်အကျိုးတရားဘယ်နှပါးရှိ၅ပါးရှိပါပြီနောက်ညာယတ္တအဓိကမာယနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့မဲ့ဉာဏ်ကိုရဖို့လေဘာမှန်ကြည့်ရမှာတတိမှန်ကိုကြည့်ရမယ်နိဗ္ဗာန်တသစ္စိကိရိယာယခင်ဗျားတို့ကျွတ်တို့ခုလိုဘာသာရေးခန္ဓာလှုပ်တိုင်းဒါနပြုတိုင်းဥပုပ်ဆောင်တိုင်းတရားစခန်းဝင်တိုင်းဟဲ့လားဆုတောင်းနေတဲ့နိဗ္ဗာန်သစ္စိကိရိယာယမျက်မှောက်ပြုဖို့ဆိုရင်လေဘာမှန်တို့ပါလိမ့်နော်အဲ့လောက်ထိဘုရားအာမခံထားပါလေနော်နိဗ္ဗာန်ချမ်းသာမျက်မှောက်ပြုခြင်းလေဒီတတိပဋ္ဌာန်လမ်းကိုရှောက်ပါအကျိုးတရားဘယ်နှမျိုးလဲ9မျိုးဘယ်နှမျိုးရှိပြီတော့နံပါတ်1ကညစ်တဲ့စိတ်တွေဖြူစင်တန်ရှင်းသွားမယ်နံပါတ်2ကတောကတွေကိုလွန်မြောက်သွားမယ်နံပါတ်3ကပရိဒေဝတွေကိုကျော်လွန်သွားလိမ့်မယ်နံပါတ်4ကကိုယ်ဆင်းရဲမှုဒုက္ခတွေလည်းငြိမ်းသွားလိမ့်မယ်စိတ်ဆင်းရဲမှုဒေါမနတတွေလည်းငြိမ်းသွားလိမ့်မယ်ဘယ်နှမျိုးရှိပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့မဲ့ဉာဏ်ကိုလည်းရလိမ့်မယ်အဲ့ဒီမဲ့ဉာဏ်ရပြီးတော့နိဗ္ဗာန်ကိုဖူဉာဏ်နဲ့ပါမျက်မှောက်ပြုနိုင်လိမ့်မယ်နိဗ္ဗာန်ချမ်းသာမျက်မှောက်ပြုခြင်းရင်လည်းဘာမှန်ကြည့်ရမှာစိတ်ညစ်ရင်မှန်ကြည့်ပါတဲ့အဲ့ဒီတတိမှန်နဲ့သာစိတ်တ ानु ပတနာတတိမှန်တစ်ချက်လောက်တော့ယူသွားပါနော်ဘာသာရေးလုပ်တွေကိုတင်းဖွဲ့တွေဖွဲ့လုပ်ကြတယ်လုပ်ရင်းနဲ့တင်းသူတင်းသားချင်းချင်းအမြင်မကြည်လင်မှုတွေဖြစ်တယ်ဖြစ်တဲ့အခါတယောက်နဲ့တယောက်မကျေနပ်မှုတွေဖြစ်တယ်ဖြစ်တဲ့အခါဒီစိတ်ထဲပြန်ကြည့်လိုက်စိတ်ညစ်ရင်မှန်ကြည့်ပါအဲ့မှာ right understanding ဆိုတာလာလိမ့်မယ်နားလည်မှုရောက်လာလိမ့်မယ်ရောက်လာရင်ပြန်ပြီးစဉ်ပြေသွားလိမ့်မယ်သဘောပေါက်လားအဲ့တော့ကိုဘာသာရေးတင်းဖွဲ့လူမျိုးရေးတင်းဖွဲ့ပြီးတော့ကျုပ်တို့လူမျိုးဟာဒီဆရာတော်ဥယာဇဟိုပြောသလိုပါဩဝါဒပေးသလိုပါငါတို့လူမျိုးဟာရံဖြစ်တာကိုကုသိုလ်ထင်နေတယ်ကွာရံဖြစ်တာကုသိုလ်မဟုတ်ဟေးအကုသိုလ်ဟေးတဲ့ရံဖြစ်တာကုသိုလ်လားအကုသိုလ်လားအခုလည်းတင်းဖွဲ့တွေဖွဲ့ပြီးရံဖြစ်နေကြတာပဲရံဖြစ်တာကိုကျွတ်လူမျိုးကလည်းစွဲနေမလားမသိပါဘူးဗျာစွဲနေပြီရံဖြစ်တာဟာကုသိုလ်လားအကုသိုလ်လားအကုသိုလ်တဲ့အဲ့တော့ဆရာတော်ကဩဝါဒအဲ့တော့ပေးတယ်နော်မဆိုရင်ဗရဏနာဂကျုပ်ဆရာတော်ကြီးကအဲ့တော့ကိုတော်တို့တွေကလည်းရံဖြစ်တဲ့ထဲဝင်မပါနဲ့တဲ့ကိုတော်တို့ကရံဖြစ်တဲ့ထဲပါမှမဟုတ်ဘူးတဲ့နော်မြတ်စွာဘုရားဟာဘိနာနံတန္တာတာကွဲနေတဲ့သူတွေကိုညီညွတ်အောင်စိစပ်ပေးတတ်တဲ့ဘုရားတဲ့အဲ့တော့ရံဖြစ်တာဟာအကုသိုလ်မှန်တိုင်းသူပြည်သားတွေသိအောင်ကိုတော်တို့ဓမ္မဂတိကတွေများများဟောကြားတဲ့ဒါကြောင့်ကျိုးတို့လည်းဟောပေးရရံဖြစ်တာကုသိုလ်ပုတ်ဖို့အကုသိုလ်ဆိုရင်ကောင်းကျိုးပေးပါလားဆိုးကျိုးပေးပါလားစောင့်ကြည့်လိုက်ပါနော်မကြပါဘူးဆိုးကျိုးတွေကရံဖြစ်နေကြတယ်သူတို့တန်ရောပို့တွေဖြစ်တော့မှာပဲစိတ်ညစ်ရင်ပါမှန်တော့ဘေကဝေတန္တရာဘိလမီကိုမြော်တွေ့ရှုညာဥจิตာจิตမိတို့ယတိတံဤဣမေသတ္တရတတိပဋ္ဌာနာကျင်တတိပဒံတရား၄ပါးတို့သည်အဋ္ဌိတန္တိရှိကြပါပေကုန်၏အယမေကောဤတတိပဒံ၄ပါးဆိုတဲ့ကျင့်စဉ်လမ်းကြောင်းကြီးသည်တတ္တနံဖယပိစေကဗုဒ္ဓရိယတာဝကလောင်လုံးစုံသောတတ္တဝါပေါင်းတို့၏ဝိသုဒ္ဓိယညစ်နေတဲ့စိတ်တွေဖြူစင်သွားဖို့ရာတောကပရိဒေဝနံတောကပရိဒေဝတို့ကိုသမတိကမာယကျော်လွန်သွားဖို့ရာ
Dukkha domanatana ko sinyamu sei sinyamu dukkha domanataru athengamaya chonyin dwaboya Nyayatariya mego digamaya yaboya Nibbanata chanda zong phit de nibban chanda ngyin tat ko tisse kiriyaya myammaw pyuဖို့ရာအယံမေကောတတိပဋ္ဌာန်၄ပါးဆိုတဲ့ကျင့်စဉ်လမ်းကြောင်းကြီးသည်ဧကာယနောမေကောတခိုရီသောလမ်းတစ်ကြောင်းဒီသောလမ်းကြီးဖြစ်ပါတယ်လို့တထနတ်လူတို့ဆရာဖရာရှင်သည်ကထေတိကရုဏာရှေထမေတ္တာအဖြင့်ဟောကြားတော်မူခဲ့ပါပေသတည်းစိတ်ညစ်ရင်မှန်ကြည့်ပါဆိုတဲ့ဒီတရားနာကြားကြရတဲ့ဓမ္မပရိသတ်များအားလုံးစိတ်တန်နုပတနာမှန်လေးတစ်ချက်သွားလေရာအရက်ကိုဟဲ့လားနှလုံးသားထဲယူဆောင်သွားပြီးမှပုထုဇဉ်စိတ်ကလေးမှုလောဘကြောင့်ညစ်ညစ်ဒေါသကြောင့်ညစ်ညစ်မောဟမာနစတဲ့ကိလေသာတွေကြောင့်စိတ်ကလေးညစ်တိုင်းတတိပဋ္ဌာန်မှန်မှာကြည့်ပြီးပညာနဲ့စိတ်ဓာတ်ကိုတန့်ရှင်းအောင်နော်ဆေးကြောနိုင်ကြပြီးအဲ့ဒီဖြူစင်သောစိတ်များနဲ့လူချင်းချင်းဆက်ဆံနိုင်ကြ၍ဆက်ဆံရေးအသီးသီးမှစိတ်ချမ်းမြေ့မှုအစစ်မှန်ရရှိ